ကိုင်းနိုင်အပ်တူဒေ channel ကိုအားပေးကြည့်ရှုနေကြတဲ့ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့စီစဉ်တက်ဆက်သူပြည့်ဖြည့်မှာမိဘပြည်သူများခင်ဗျာအမေရိကန်နိုင်ငံမှာပြည်နယ်ပေါင်း30လောက်မှာဂျပန်ဆဆဖြစ်တဲ့ဆူရှိဆိုင်တွေ900လောက်ဖွင့်ပြီးတော့အောင်မြင်မှုရရှိခဲ့တဲ့မြန်မာနိုင်ငံသားတို့နဲ့မိတ်ဆက်ပေးကြပါတယ်သူကတော့တခြားလူမဟုတ်ပါဘူးအခုကျွန်တော်ပြည်မှာရောက်ရှိနေပြီဖြစ်တဲ့မြန်မာနိုင်ငံသားပဲဖြစ်တဲ့ဖီလင်မောင်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါသူဘဝရဲ့အတွေ့အကြုံတွေသူဒီလိုအောင်မြင်မှုရရှိဖို့ဘယ်လိုကြိုးစားခဲ့ရလဲဆိုတော့ကျွန်တော်တို့ဒီစီစဉ်ရနေပြီးတော့မိဘပြည်သူများဘဟုသူတရရှိစေနိုင်ဖို့အတွက်ရှိုက်ကူတက်ဆက်ပေးတော့မှာဖြစ်ပါတယ်အခုမင်္ဂလာပါမင်္ဂလာပါကိုဟုတ်ကဲ့ပါကိုအာကျွန်တော်တို့အနေနဲ့ပေါ့နော်ဒီစီစဉ်ရနေပြီးတော့အခုဘဝရဲ့အတွေ့အကြုံတွေအခုအနေနဲ့ဒီလိုအောင်မြင်မှုရရှိဖို့ဘယ်လိုကြိုးစားခဲ့ရလဲဆိုတာတွေကိုအခုမင်းမြန်တက်ဆက်ပေးတော့မှာဖြစ်ပါတယ်ကိုဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါကိုပထမဆုံးအနေနဲ့အခုအနေနဲ့ပေါ့နော်ဒီအခုရဲ့ငယ်ဘဝပေါ့နော် lifestyle တွေကိုပထမဆုံးပြောပြပေးပါအောင်ခင်ဗျာကျွန်တော်ရန်ကုန်သားပါကျွန်တော်ဒီကျွန်တော်မမီတာစုကအာကျွန်တော်ဖေမေရဲ့ညီကောင်မောင်မ6ယောက်ရှိပါတယ်ဆိုတော့ကျွန်တော်နံပါတ်4ဟုတ်ကဲ့ပါယောက်ျားကလေး3ယောက်မိန်းကလေး3ယောက်ဒါမှမဟုတ်ကျွန်တော်အဖေကစီးပွားရေးလုပ်တယ်အောင်မြင်တဲ့စီးပွားရေးတမားတော့မဟုတ်ဘူးငငယ်နဲ့အိမ်တော်ကြားတယ်16နှစ်လောက်ထဲနဲ့အိမ်တော်ကြားတယ်ကလေးတွေအများကြီးနဲ့အာရုန်းကန်နေရတဲ့လူပေါ့နော်ကျွန်တော်တို့အာချမ်းသာတဲ့မီတာစုထည့်ရတော့မဟုတ်ဘူး။အရင်စရရတဲ့မီတာစုထည့်ရတယ်။ကြီးပွားလာတာပါ။ဆိုတော့ကျွန်တော်၈တန်းလောက်အာ၈နှစ်တားလောက်ထဲကကျွန်တော်မှတ်မှတ်ရရအဖေရဲ့လုပ်ငန်းခွင်ကိုဝင်ပြီးလုပ်ပေးရတယ်။ဆိုတော့ကျွန်တော်တို့မှာခလေးဝဆိုတော့အာပြောတဲ့အချိန်ဆိုတော့မရှိဘူး။ဟုတ်ကဲ့ပါဘူး။ငယ်ငယ်တည်းကနေပြီးတော့ကျွန်တော်တို့အလုံးနဲ့လက်နဲ့မပြတ်လှုပ်လာခဲ့ရတယ်။ဟုတ်ကဲ့ပါဘူး။ဒါဆိုရင်အခုနေနဲ့ဒီအမေရိကန်နိုင်ငံကို1989လောက်မှာစတင်ထွက်ခွာခဲ့လို့သိရပါတယ်ကို။ဟုတ်ကဲ့ပါဘလို့ထွက်ခွာဖြစ်သွားတယ်ဆိုတော့လည်းပြောပြပေးပါအောင်။ကျွန်တော်နိုင်ငံခြားဆက်ထွက်လာတာက1989မှာကျွန်တော်ဟိုကျောင်းနောက်ဆုံးနှစ်မှာကျွန်တော်နောက်ဆုံးနှစ်ဖြည့်ဖို့အချိန်မရလိုက်ဖြည့်ဖို့အချိန်ကျွန်တော်ဓာတုပိတာနောက်ဆုံးနှစ်မှာကျွန်တော်ထိုင်ဝမ်ကိုထွက်ခဲ့ထိုင်ဝမ်မှာတစ်နှစ်ကျော်လောက်စာဖတ်တဲ့အလုပ်လုပ်တယ်ပြီးတော့မှ1989မှာကျွန်တော်အမေရိကန်ကိုစားရောက်လာတာဟုတ်ကဲ့ဒါဆိုအခုအဲ့ချိန်တော့အခုအသက်ကဘယ်လောက်ရှိနေလဲကိုအဲ့ချိန်တော့ကျွန်တော်တက်က20ပေါင်ဝန်းကျင်ပါကိုဟုတ်ကဲ့ပါကိုဒါဆိုရင်အခုနေနဲ့ဒီအမေရိကန်နိုင်ငံမှာဒီရောက်ချင်းမှာရောထိုင်ဝမ်နေပြီးတော့အမေရိကန်ကိုဘယ်လိုရောက်ရှိသွားလဲဆိုတာလည်းပြောပြပါအောင်ကျွန်တော်ထိုင်ဝမ်ကနေကျွန်တော်ငကိုရဲသွားချင်တာတော့အမေရိကန်ပေါ့နော်ဆိုတော့စစချင်းအတွေ့အကြုံလဲယူချင်တာနဲ့တရုတ်စာလေးလဲတင်ချင်တာနဲ့ထိုင်ဝမ်ကိုစရောက်ရတာပါထိုင်ဝမ်စရောက်ပြီးတော့တကယ်တမ်းကိုသွားချင်တာတော့အမေရိကန်ဆိုတော့အမေရိကန်ရောက်တဲ့ချိန်တော့ပွားတော့နည်းနည်းခက်တာပေါ့နော်ကျွန်တော်မှာအစွေတွေအမျိုးတွေလည်းမရှိဘူးတငယ်ချင်းဆိုလို့တယောက်ပဲရှိရယ်ဆိုတော့တငယ်ချင်းကလည်းအာ UCLA မှာကျောင်းတက်နေရယ်ဆိုတော့ဒီကိုတိုင်ကလည်းမိဘစီကနေလက်ဖြန့်တောင်းနေတယ်ကျောင်းသားတယောက်ဆိုတော့အဘမတော့တလောက်အများကြီးတော့အခုညီမပေးနိုင်ဘူးပေါ့နော်ဆိုတော့လေးစိတ်မှာစားရတော့တယ်ကျွန်တော်လာကြိုပြီးရတယ်စကားတစ်ခုံးပြောတယ်ကျွန်တော်အာကျောင်းအဆောင်ခန်းမှာနှစ်ရက်တုန်းရက်ပြီးနေမယ်ပြီးရင်တော့ကိုယ်လမ်းကိုလျှောက်ပေါ့နော်ဆိုတော့အဲ့ပေါ်ကနေစခဲ့တာဟုတ်ကဲ့ကျွန်တော်သိရတော့ပါတော့အခုအနေနဲ့ဒီအမေရိကန်ကို1989လောက်မှာရောက်ရှိခြင်းပဲပေါ့နော်အခုဒီ73ဒေါ်လာလောက်ပဲရှိတယ်လို့ကျွန်တော်သိရပါတယ်ပတ်သက်ပြီးတော့လည်းပြောပြပါဦးကဟုတ်ကဲ့ live တော့နည်းနည်းတော့ကျန်းတာပေါ့နော်ခုနပြောတလို့ကျွန်တော်စရောက်တဲ့အချိန်ကျွန်တော်တကယ်ချင်းကလည်းကြောင်းတော့ဆိုတော့သူကလည်းပုံဝင်လင်းပြောတယ်အာကိုဖီလည်းကျွန်တော်ပတ်စံတော့မကူညီနဲ့ပေးနိုင်ဘူးဟုတ်ကဲ့အာနေဖို့ထိုင်ဖို့အလုပ်တော့ဝိုင်းရှာပေးမယ်ဟုတ်ကဲ့ဆိုတော့အဲ့ပွားနဲ့ပဲစားခဲ့တာပေါ့ဆိုတော့စောစောချင်းအဲ့ဒါဆိုရင်ကျွန်တော်တခုပဲ request လုပ်တယ်ကျွန်တော်ပထမဆုံးမက်ဒေါနာဆိုင်ကိုခေါ်သွားပေးပါဟုတ်ကဲ့ဆိုတော့ကျွန်တော်အဲ့လိုမျိုး food chain တွေကိုလောက်တာကြိုက်တယ်လေဟုတ်ကဲ့ကြိုက်နောက်တူတူတွေတကဘာလုံးမှာဘလို့အစားတောက်ကိုပြန်အောင်လုပ်တယ်ဆိုတော့ကျွန်တော်အဲ့ထွက်တဲ့ chain ခု chain ဒီလဲမက်ဒေါနာဆိုတော့မရှိပါဘူးဆိုတော့ငငယ်တော့လည်းခလေးပွားဆိုတော့မက်ဒေါနာတော်တော်စားကြတယ်ဟုတ်ကဲ့ပါကောဒါဆိုအခုအနေနဲ့ဒီဘဝနေပြီးတော့ခုလိုဒီအရန်ကိုပြောင်းလဲသွားတဲ့အောင်မြင်မှုရရှိတဲ့စီးပွားရေးလုပ်ငန်းရှင်တယောက်ရဲ့ဘဝကိုအခုဘလို့ changes လုပ်သွားနိုင်တယ်ဈားထဲမှာအခုအနေနဲ့ဒီပညာသင်ခဲ့ရလို့လည်းသိရပါတယ်အမေရိကန်မှာပေါ့နော်အဲ့အားနဲ့ပတ်သက်ပြီးတော့ပြောပြပါဦးခင်ဗျာကျွန်တော်အမေရိကန်သွားတော့ကျောင်းတက်ဖို့သွားတာကိုဒါမှမဟုတ်ကျွန်တော်မှကျောင်းတက်ဖို့အခွင့်အရေးမရှိခဲ့ဘူးပေါ့နော်ပတ်စံအင်အားကြောင့်ပေါ့နော်ကျွန်တော်ကစာရန်ဖတ်ချင်တာဆိုတော့ကျွန်တော်စရောက်တော့နဲ့ရောက်ရအလုပ်ကို16နိုင်အလုံးတစ်ခုလုပ်တယ်တချို့ရက်တွေကျရင်24နိုင်လုပ်တယ်ဆိုတော့ညပိုင်းနေမှာကျွန်တော်အလုပ်လုပ်ရတာပိုကြိုက်တယ်ညပိုင်းကျတော့လူရှင်းတော့ကျွန်တော်စာအုပ်ဖတ်လို့ရတယ်ကျွန်တော်စာဖတ်တာရမ်းကြိုက်တယ်ဟုတ်ကဲ့ပါဘူးဆိုတော့ကျွန်တော်က real estate တွေစာအုပ်ဖတ်လာခဲ့တယ်ဖတ်လာခဲ့တယ်ဆိုတော့ငငယ်လေးကကျွန်တော် Donald Trump လိုမျိုးအရင်တော့ကြားတယ်အဲ့ခေတ်ထဲက
သူတို့ real estate နဲ့ဘလို့အောင်မြင်လဲဆိုတော့ကျွန်တော်အနေနဲ့လည်းဖြတ်လန်းလုပ်ချင်တဲ့အတွက်လုပ်ချင်တာကတော့အစားတောက်ချင်းလုပ်ချင်တယ်ဒါပေမဲ့ပတ်စံအင်ကမရှိဘူးပတ်စံအင်မရှိတော့ real estate ကနေပဲကျွန်တော် shortcut လုပ်ပြီးတော့ပတ်စံစုပြီးမှပဲဒီအစားတောက်ချင်းကိုပြန်လုပ်ခဲ့တာဟုတ်ကဲ့ပါကောအခုအနေနဲ့ဒီစာအုပ်တွေလက်ဖတ်တာဝါသနာပါတယ်ဆိုတော့အခုအနေနဲ့ပေါ့နော်ဒီလုပ်ငန်းတွေလုပ်ကြမှုရွေးချယ်ရမှာအခုဘယ်လိုပုံစံမျိုးနဲ့ choice လုပ်တယ်ဆိုတာလည်းပြောပြပါဦးခင်ဗျာလုပ်ချင်တာကတော့ကျွန်တော်နော်စောစောပြောခဲ့တယ်လို့ပေါ့နော်ကျွန်တော်ဒီအစားတောက်လုပ်ငန်းကိုပဲစိတ်ဝင်စားတယ်အစားတောက်လုပ်ငန်းကိုမတော်တာလို့မျိုးဘယ်လိုမျိုးဟောစိုက်နေအများကြီးတကဘာလုံးမှဖွင့်လို့ရတဲ့ပုံစံမျိုးကျွန်တော်လုပ်ချင်တယ်ဒါပေမဲ့အဲ့ဒါအရင်လိုတယ်ဟုတ်ကဲ့ပါဆိုတော့အဲ့ဒီအတွက်ကျွန်တော်အရင်ဒီရှာဖို့စီစဉ်တာပေါ့နော်အရင်ဒီရှာဖို့စီစဉ်တော့အလွယ်ဆုံးနဲ့ဖြတ်လန်းနေရတော့ real estate ပဲပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တွေ့လာဆိုတော့ကျွန်တော်ဒီreal estate ဆိုင်အစားအသောက်လိုက်ဖတ်တယ် real estate တင်းနှံကြောင်းလိုက်တက်တယ် real estate license တွေဖြည့်တယ်ဆိုတော့ရတဲ့အချိန်မှာ real estate ရတာနဲ့ကျွန်တော်အဲ real estate စလုပ်ပြီးတော့ပတ်စံစုလာခဲ့တာပါဟုတ်ကဲ့ပါကောဆိုတော့အခုအနေနဲ့ဒီအဲ့အချိန်မှာရောအခုအနေနဲ့ဒီတယောက်တည်းပဲလားအမေရိကန်ကိုထွက်လာမိသားစုအကြောင်းလေးနည်းနည်းပြောပြပါဦးခင်ဗျာကျွန်တော်တယောက်တည်းပါကိုထွက်လာတော့ကျွန်တော်ဖေမေးရလဲတဘောမတူပါဘူးမောင်နှမတွေရလဲတဘောမတူပါဘူးဘလူးမမရှိတဲ့နေရာဆိုတော့ဒါမှလည်းကျွန်တော်အနေနဲ့လဲ American Dream ဆိုတော့ရှိတော့ဗောနော်ဟိုဟိုမှာလဲဒီမှာနေခဲ့တဲ့ life ကဆင်းရဲတော့တခုခုဖြစ်ချင်တဲ့ဆန္ဒလည်းရှိရဗောနော်အဲဒါကြောင့်ဟိုထွက်လာခဲ့တာစိတ်ထဲမှာလဲထွက်လာပြီးွားရင်ကျွန်တော်အများတိုင်းအလုပ်တခုလုပ်မယ်ဆိုတော့ဖောင်မြဲဖြတ်တတ်တဲ့အချင်းရှိဘယ်တော့မှမအောင်မြင်မပြောင်းဘူးဆိုတဲ့စိတ်ကရှိဟုတ်ကဲ့ဗောဟုတ်ကဲ့ပါအခုဒါဆိုရင်အခုဒီလုပ်ငန်းတွေကိုစတင်အကောင့်တက်ပေါ်တာဘယ်နှခုနှစ်လောက်ဖြစ်မလဲခင်ဗျာဒီအခု hit show ကျွန်တော်စပြီးတော့ account ထပ်ပေါ်တာ1998ပါကိုဟုတ်ကဲ့ပါကိုဒါဆိုရင်ကိုဒီ hit show ဆိုရှိပေါ့နော်တော်ကိုစဖွင့်မယ်ဆိုပြီးတော့ကိုစဖွင့်တဲ့အချိန်မှာတွေ့ကြုံရတဲ့အခက်အခဲတွေလည်းပြောပြပါဦးခင်ဗျာစဖွင့်တဲ့အချိန်တော့အရင်ခက်ခဲတယ်ကိုကျွန်တော်ရတလောက်စူထားတလောက်နဲ့ကိုပစံနဲ့ကိုဖွင့်တာပေါ့နော်ကိုကျွန်တော်အဓိကကျွန်တော်ရဲ့ headquarter ရွေးတော်မယ်ဆိုတော့ကျွန်တော်အမေရိကအရန်ချီတော့အရှိနဲ့အနောက်နဲ့ဆိုတာရှိတယ်။ကယ်လီဖိုးနီးယားအနောက်ဘက်မှာရှိတယ်။အရှိဘက်ကမြို့တွေမှာဆူရှိကလူတွေမတိသေးဘူးဆိုတော့ကျွန်တော်အရှိဘက်ကမြို့ကိုတွားပြီးတော့ introduce လုပ်ဖို့အဲ့ product ကို introduce လုပ်ဖို့မြို့ရှာတာပေါ့နော်။ရှာတော့ကျွန်တော် Charlotte ဆိုတဲ့မြို့လေးကိုတွားတွေ့တယ်။ Charlotte ဆိုတော့ဟိုအဲ့ချိန်တော့ဒီအမေရိကမှာဒုတိယအကြီးဆုံး bank မြို့တော်ပေါ့နော်။အခု Bank of America headquarter တော့ဘာလို့အဲ့မှာပဲ bank မြို့တော်ဆိုတော့နောက်မြို့ကလည်းတေးတယ်လူတွေကလည်းပို့ပြီးတော့ယဉ်ကျေးတယ် Southern Hospitality လို့ခေါ်တယ်ဆိုတော့ကျွန်တော်အနေနဲ့အဲ့လိုမျိုးနေရာမှာအခြေချချင်တယ်ရာတီဥတုကလည်းမျှတာတယ်အဲ့လိုမျိုးတောင်ကြီးလိုမျိုးပေါ့တိတ်လည်းမအေးတိတ်လည်းမပူဆိုတော့ကျွန်တော်အနေနဲ့မြို့လည်းကြိုက်တယ်မြို့ကလည်းတေးတယ်ဆိုတော့ကျွန်တော်ထင်တာကကိုတိချင်တဲ့လူကိုတိအဆက်တွေယူလို့ရမယ်ပတ်စံလို့ချင်းချီးလို့ရမယ်ပေါ့နော်အဲ့အနေနဲ့တွားခဲ့တာဒါပေမဲ့ကျွန်တော်ထင်တာကအားလုံးတလွဲစီပဲတကယ်တမ်းကို့မှာကောင်းကောင်းhistory လေးမရှိခင်အောင်မြင်ခဲ့တဲ့ history လေးမရှိခင်ပတ်စံအပေါင်းပစ္စည်းမရှိခင်ဘယ်ဘက်ကမှကျွန်တော်စကားမပြောချင်ဘူး။ဆိုတော့ကျွန်တော်ဘက်နေအများကြီးလိုက်တယ်ဟိုအချိန်ချင်းလိုက်တယ်ဒါပေမဲ့ကျွန်တော်ဘလူးမပစံမချီဘူး။မချီတော့ကျွန်တော်ရတဲ့ပစံလေးနဲ့ဟိုရှိတဲ့ပစံလေးနဲ့တငယ်ချင်းစီကချီလိုက်အဖေမေစီကချီလိုက်အမျိုးစီကနေချီလိုက်နဲ့ကျွန်တော်ဆွဲပြီးတော့အဲ့လိုလုပ်ခဲ့တယ်။နောက်ကျွန်တော် credit card တွေဆိုအများကြီးရှောက်ထားတယ်။ဒီဘက် credit card ကိုဟိုမှာ credit card ကို45ရက်ရတာဟုတ်ဟုတ်ကဲ့ဟုတ်ဒီဘက် credit card တုံးလို့ကုန်သွားပြီဆိုဒီဘက် credit card နေဆွဲပြီးဟိုဘက်ကိုပေးလိုက်တယ်ဟိုဘက် credit card ကုန်ခန်းနေဆိုဒီဘက် credit card နေဆွဲလိုက်ဆိုတော့ကျွန်တော်အဲ့လိုပဲ credit card နဲ့လဲနေတာပေါ့နော်ဟုတ်ကဲ့ပါတနေ့နှစ်နှစ်ကတော့အဲ့လိုပဲပေမမှန်ရုံးရတယ်ကိုဟုတ်ကဲ့ပါကိုအခုရဲ့ sushi sign name က hey show sushi ပေါ့နော်အခုနေနဲ့ဒီ sign name ကိုဘာလို့ဖြစ်ပြီးတော့ပေး sign name ကိုပေးပြပုံနဲ့ idea လေးကိုလည်းပြောပြပါဦးခင်ဗျာ hey show sushi ဆိုတာစကားလုံးကဂျပန်လာတဲ့စကားလုံးမှာ hey show ဆိုတာမုတ်ချအောင်ရမယ်ဆိုတော့ไอ้ซาลองนี่ก็เลยจนใจเลยป่ะเนาะสะแท้กว่าไอ้ซาลองตรงมาแกโอเคป่ะถ้าสมมุติอ่ะคุณเนี่ยอกุเฉยมาที่อเมริกันနိုင်ငံมาป่ะเนาะอกุเนี่ยซูชิไซน์นี่บะนาไซน์တော့ဖွင့်ลาပြီးလဲဆိုတော့လည်းပြောပြပါဦးခင်ဗျအခုဆိုရင်ဒီနှစ်ဆုံးကျွန်တော်တို့15နှစ်ထဲมาရောက်လာပြီป่ะเนาะ1998ထဲကနေလောလောဆယ်အခုကျွန်တော်တို့ပြည်နယ်ပေါင်း30มาစိုင်းခွဲပေါင်း900နီးပါးလောက်ရှိပါတယ်ဟုတ်ကဲ့ပါကောအခုနေเนี่ยဒီနိုင်ငံသားมาป่ะမြန်မာနိုင်ငံသားတယောက်အနေနဲ့ဒီလိုမျိုးအောင်မြင်တဲ့လုပ်ငန်းရှင်တယောက်ဖြစ်ရည်တည်နေနိုင်တယ်ပေါ့နော်ဟုတ်ကဲ့ပါဒီနောက်ပြီးတော့အခုနေနေရရှိခဲ့တဲ့အောင်မြင်မှုတွေပေါ့အစိုးရစိတ်တွေလည်းအခုချင်းမြင်ခံရတယ်လို့သိရပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းပြောပြပါဦးခင်ဗျာဟုတ်ကဲ့
အကုန်လုံးတော့ကျွန်တော်မမှန်ဘူးဟုတ်ကဲ့ပါခင်ဗျာဒါတနေ့တနေ့ရတဲ့စုရအခု20နေပါလောက်ရှိတယ်ဒီနှစ်အတွင်းမှာရတဲ့စုတွေကတော့ကျွန်တော် in 5000 magazine က in magazine ဆိုတာကဒီစီးပွားရေး magazine နဲ့တနိုင်ငံလုံးမှာအထုတ်တဆုံးနိုင်ငံဒီစီးပွားရေးတွေကိုစုချတာပေါ့နော်ဘယ်ဥစ္စာက grow အဖြစ်ဆုံးလို့ဆိုတာအဲ့ဒါကျွန်တော်တို့ရတာ၄ဒီနေ့ပါဆို၄နှစ်စတိုင်းရှိပြီကျွန်တော်တို့နေရပြည်နယ်မှာလဲနော့ကယ်လိုင်းနာမှာလဲgrow ဖြစ်ဆုံးကုမ္ပဏီ40ထက်မှာလဲရတာ၃နှစ်စတိုင်းရှိပြီဒီတလောလေးပဲပြီးခဲ့တဲ့တစ်ပတ်မှာရတဲ့ဆိုတော့ကျွန်တော်တို့တော့ပို့ပြီးတော့proud ဖို့ဖြစ်တာပေါ့ဟုတ်ကဲ့ပါဘောရတဲ့ဆိုတာဒီ best place to work for ပေါ့နော်ကုမ္ပဏီတွေထဲမှာဘယ်ကုမ္ပဏီကအလုပ်လုံးလုံးအကောင်ဆုံးကုမ္ပဏီပေါ့เนาะ employee တွေအတွက်ဝန်ထမ်းတွေအတွက်ဝန်ထမ်းတွေအတွက်အလုပ်လုံးပုံမှန်ဆိုတရားရွေးတယ်ကျွန်တော်တို့23မှာဟုတ်ကဲ့ပါပြီးတော့နောက်တစ်ခုကဒီနှစ်နှစ်စတိုက်ရှိပြီကျွန်တော်တို့ရတဲ့ဥစ္စာက hiring power ပေါ့เนาะဒီအမေရိကမှာဒီဘယ်ကုမ္ပဏီကအလုပ်တမားအငါပို့ပြီးတော့ငှားလဲဆိုတာပေါ့เนาะဆိုတော့တနိုင်ငံလုံးကျွန်တော်တို့ section ကိုပြောတာပေါ့ hospitality side မှာဆိုရင်ဒီ restaurant health hospitality site မှာဆိုရင်ကျွန်တော်တနိုင်ငံလုံးမှာဆိုရင် number 8ဒီ North Carolina မှာလုပ်ငန်းပေါင်းတွေအားလုံးထဲမှာဆိုရင်ရှင်တော့ကျွန်တော်တို့ number 3ဟိုဒီဝန်ထမ်းအများဆုံးကားတဲ့လုပ်ငန်းပေါ့ဟုတ်ကဲ့ပါကောခေါ်ယူပါရကောဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာအခုနေနဲ့ဒီလိုစုရရတာကိုလည်းအခုနေနဲ့ဒီဘာကြောင့်ရခဲ့တယ်အလို့အခုမြင်လဲခင်ဗျာကျွန်တော်ထင်တာတော့ကျွန်တော်တယောက်ထဲအတွက်တကြောင်တော့မဟုတ်ဘူးကျွန်တော်ဝန်ထမ်းတွေကောင်းလို့ပေါ့เนาะဆိုတော့အတိကဝန်ထမ်းကောင်းဖို့ဆိုတာလဲကျွန်တော်ပထမဆုံးလှုပ်လာခဲ့တဲ့ဆယ်နှစ်မှာကျွန်တော်တို့မှာအလုပ်လုပ်တာပဲရှိတယ်အောင်မြင်ချင်တာပဲရှိတယ်ပမာပြေကကိုကစင်းရတော့လာတော့ချမ်းသာချင်တဲ့စိတ်တစ်ခုပဲရှိတယ်အရင်လှုပ်ရမ်းလှုပ်အလုပ်ရမ်းလှုပ်ပြီးတော့တစ်နှစ်တစ်ခုခုဖြစ်အောင်လုပ်မယ်ဆိုပြီးတော့ဒါပေမဲ့ပတ်စံတော့ရပါတယ်အောင်မြင်ပါတယ်ကျွန်တော်တို့ပျော်လားဆိုတော့မပျော်ဘူးကျွန်တော်လူတွေရဲ့ကြည်ပင်မှန်းတယ်ကျွန်တော်လည်းကြည်ပင်မှန်းတယ်အများတိုင်းစိတ်လည်းတိုးနေတယ်ဘယ်တော့မှမပျော်ဆိုတော့လွန်ခဲ့တဲ့နှစ်အနေငယ်ကကျွန်တော်စဉ်းစားလိုက်တဲ့စာအုပ်တော့ဖတ်မိတယ် Good to Great ဆိုတဲ့စာအုပ်အဲ့ထက်မှရေးထားတာကကောင်းတဲ့ကုမ္ပဏီနဲ့ကြီးကျယ်မြတ်မြတ်တဲ့ကုမ္ပဏီကိုသူကခွဲခြားပြထားတယ်။ကောင်းတဲ့ကုမ္ပဏီဆိုတော့အများတိုင်းကို number 1ဖြစ်ဖို့ပဲအတိတ်ကကြိုးစားတယ်။ပတ်စံတွေအများကြီးရဖို့ပဲကြိုးစားတယ်။ဒါပေမဲ့တကယ်တမ်းသူတို့ကြီးကျယ်မြတ်မြတ်တဲ့ကုမ္ပဏီတွေမဟုတ်ဘူး။တကယ်တမ်းကြီးကျယ်မြတ်မြတ်တဲ့ဆိုတော့ရည်ရချက်ကောင်းကောင်းရှိရတယ်။ဒီတူနေတဲ့ community ကိုဘယ်လိုပြန်လှုပ်ပေးနိုင်မလဲသူရဲ့ဝန်ထမ်းတွေကိုဘယ်လိုကြည့်ပေးနိုင်မလဲဆိုတာပေါ့နော်ဆိုတော့အဲ့ကနေစပြီးတော့ကျွန်တော်တို့ company culture ကိုလည်းအကုန်ပြောင်းလိုက်တယ်အာကျွန်တော်တို့အရင်တော့ဆိုတော့ customer ကို number 1 လို့ထားထားတယ်အခုကကျွန်တော်တို့ကိုယ်ဝန်ထမ်းကိုအဓိကပြုစုတဲ့အချိန်ကျရင်ဝန်ထမ်းပျော်လာတဲ့အချိန်ကျရင်သူတို့ဘာတို့ customer ကို take care ပါတယ်ဆိုတော့ channel ဥစ္စာတွေအကုန်လုံးသူ့ဘာတို့အလိုလျောက်ဖြစ်သွားတယ် culture တော့မှန်အောင်လုပ် channel ဥစ္စာတွေကသူ့ဘာတို့ဖြစ်သွားတယ်ကျွန်တော်တို့product ကိုအကောင်းဆုံးထုတ်မယ် customer ကိုအကောင်းဆုံးဆက်ဆံမယ်ဆိုတာကိုယ့်စမှာရှိတဲ့ဝန်ထမ်းတော့မချိပေးနိုင် channel ဥစ္စာဘာဖြစ်လာမှာမဟုတ်ဘူးတို့တော့မပြော် channel လူတွေအာပြောမှာမဟုတ်ဘူးလေဟုတ်ကဲ့ပါကိုလူတိုင်းမှာခံအောင်မြင်တဲ့လူတိုင်းမှာပေါ့နော်ခံယူချက်တွေတော့ရှိကြတာပဲကိုဟုတ်ကဲ့ဟုတ်ကဲ့ပါကိုယ့်ရဲ့ခံယူချက်ကိုလည်းပြောပြပါအောင်ကျွန်တော်ကတော့တန်ဖိုးရှိတဲ့လူပဲဖြစ်ချင်တယ်ကိုဟုတ်ကဲ့ပါဆိုတော့ဘဝတော်တော်လေးဆိုတော့ကျွန်တော်အများတိုင်းပျော်ပျော်ရွှင်ရွှင်ပဲဖြစ်ချင်တယ်ပတ်စံရှိမှပြောတာမဟုတ်ဘူးပြောရဲဆိုတာအဲထဲမှာစကော့စိတ်ထဲမှာပျော်နေဖို့ခြေနဲ့နေဖို့ပဲရည်ကြီးအလုပ်တစ်ခုကိုကောင်းကောင်းလုပ်လို့ခြေနဲ့ရင်ထွက်လာတဲ့ပစ္စည်းကိုကြည့်ပြီးတော့တဘောကြရင်လည်းအဲ့ဒါလည်းပျော်ရွှင်မှုပဲဥယျာဉ်မှုတယောက်ကလည်းသူစိုက်နေတဲ့အပင်လေးတွေကိုထွားလာရင်လည်းဒါလည်းပျော်ရွှင်မှုပဲပျော်ရွှင်မှုဆိုတာဘလို့မဆိုနေတတ်ရင်ခြေနဲ့ဆရာကြီးပဲပေါ့နော်ဟုတ်ကဲ့ပါဒီခုနကပြောခဲ့တယ်လို့ပေါ့နော်ဒီအခုလုပ်ငန်းမှာဒီစုရခဲ့တယ်ပေါ့ဟိုဒီဝန်ထမ်းနေနေနဲ့အလုပ်လုပ်လို့ကောင်းတဲ့နေရာဆိုပြီးတော့ကိုစုရခဲ့တယ်ဟုတ်ကဲ့ပါဒီလိုမျိုးဖြစ်လာအောင်လဲအခုနေနဲ့ဘယ်လိုပြင်ဆင်ခဲ့တယ်ဆိုတာလည်းပြောပြပါဦးအဲ့ဒါခုနပြောခဲ့လို့ပေါ့เนาะကျွန်တော်ချက်ချင်းကြီးတော့လှုပ်ယူလို့မရောကာချာကပြောင်းလာတာနည်းနည်းခက်တာပေါ့เนาะကျွန်တော်တို့ promise နဲ့မှာခုနပြောလို့အလုပ်အရန်လုပ်တယ်ဆိုတဲ့ကာချာပဲရှိတယ်ပင်မနဲ့အောင်မြင်တယ်ဒါပေမဲ့ကျွန်တော်တို့ပြောလားဆိုမပြောဘူးကျွန်တော်ထင်တာမှားနေပြီလို့ထင်တယ်ပတ်စံတစ်ခုထိုင်နေဆိုရင်အဲ့ဒါအဲ့ idea ကကျွန်တော်တို့တကယ်ဟိုဒီ concept ကို share လို့အရန်ဖြစ်တယ်ကျွန်တော်တို့အရန်ကိုဟိုတိတ်တိမ်နေလို့ကျွန်တော်ထင်တာပေါ့နော်ဆိုတော့တကယ်တမ်းပျော်ဖို့ဆိုရင်အနှစ်တာရဖို့ဆိုရင်ကျွန်တော်
တို့ပဝင်းညမှာရှိတဲ့လူတွေကိုအကုန်လုံးပြောင်းဖန်တီးနိုင်ဖို့ရည်ကြီးတယ်ဆိုတော့တော်တော်များများကျွန်တော်တို့ဒီမှာအလုပ်လာလို့တော့ကျွန်တော်တို့နဲ့အထူးထူးနေတဲ့အချိန်ကသူ့မိသားစုနဲ့နေတဲ့အချိန်နဲ့ပိုများတယ်ဆိုတော့ကျွန်တော်တို့ဒုတိယကျွန်တော်တို့ပဝင်းညဒုတိယအိမ်လေးလို့ဖန်တီးပေးနိုင်ခဲ့တယ်သူတို့လည်းပျော်မယ်ထားပါတော့ဗျာကျွန်တော်တို့ဟိုအိမ်မှာမပျော်တဲ့လူတွေစိတ်ညစ်တဲ့လူတွေဆိုရင်တနေ့နာနေရအောင်တောင်းတောင်းဆိုရင်ပဲလို့ပဲချီချီဘလူးမလုံးမတော်ချင်တော့တနေ့နာနေမနေဆိုကျွန်တော်တို့ဆီကလူတွေကအလုတ်ကိုလာချင်ကြတယ်ဖြားနေလဲလာချင်တယ်အဲ့လိုမျိုးဖြစ်နေတယ်ဘာလို့ဆိုတော့ကျွန်တော်မှပျော်စရာကြီးတစ်ခုလို့ဖြစ်နေတယ်ကစားကွင်းတစ်ခုလို့ဖြစ်နေတယ်ဟုတ်ကဲ့ပါဘုံအဲ့ကျွန်တော်ကပျော်စရာကြီးတစ်ခုလို့ဖြစ်နေဆိုဘလူးမျိုးစီစဉ်ပေးထားလဲအကိုအနေနဲ့ကျွန်တော်တို့အရင်တော့ကဆိုရင်ကျွန်တော်တို့မန်နေဂျာကအကုန်လုံးပါဝါရှိတယ်ဒီပါတ်မန့်မန်နေဂျာပေါ့နော်ကျွန်တော်တို့အကုန်လုံးကိုအမ်ပါဝါပေးထားတယ်သူ့မှာသူ့ department ကလူသူ့ department ကလူငှားတာငှားတာရေအလုပ်ဖြုတ်တာရေသူ့မှာအကုန်လုံးတာဝန်ရှိရေနောက်ပိုင်းကျွန်တော် culture ကို change လိုက်တော့သူ့တယောက်တည်းနဲ့မပြီးတော့ကျွန်တော် HR department ဆိုပြီးတက်တက်ခွဲလိုက်တယ် HR department ကိုကျွန်တော်တို့ကဒီရေဝန်ထမ်းလို့ခေါ်တယ် culture နဲ့ပတ်သက်တဲ့ဝန်ထမ်းဟိုရေမှုကြီးလို့ခေါ်တယ်သူတို့ကလူတွေကိုကျွန်တော်တို့မှာဟိုယုံကြည်ချက်စက်တစ်ချက်ရှိတယ်အဲ့စက်တစ်ချက်ကိုလိုက်နာလိုက်မနာစစ်နေတာပေါ့နော်ဟုတ်ကဲ့ကောဆိုတော့သူကဝင်ပတ်သက်ကြတယ်ငားတဲ့အချိန်မှာဟို department manager ကမန်နေဂျာကဘာကိုအဓိကစစ်လဲဆိုတော့ဒီလူမှာကိုလိုချင်တဲ့အရေးအချင်းအရေးတွေးရှိမရှိHR ရဲ့ manager ကြည့်တာကဒီလူကကျွန်တော်တို့နဲ့ value တူမတူကျွန်တော်တို့ခံယူချက်နဲ့တူမတူထားပါတော့ဗျာဒီလူကအရန်တော်နေတယ်ဒါပေမဲ့ဒီလူကကျွန်တော်တို့လိုချင်တဲ့ဝင်လင်းမျက်နှာမှုမရှိဘူးဒီလူကဟိုစိတ်တက်ကအရင်မာနာကြီးရဆိုရင်ကျွန်တော်မငှားဘူးတိရဒီလူငှားလိုက်ရင်ကျွန်တော်ချက်ချင်းသူချက်ချင်းကုမ္ပဏီကိုပတ်စံတွေဝင်လာပေးမယ်တိရဒါပေမဲ့ကျွန်တော်မငှားဘူးအဲ့လိုဟိုစူပါစတာမန်တယ်လီလို့ခေါ်တာပေါ့နော်ဆိုတော့စစ်တဲ့ပုံစံကျွန်တော်အမျိုးမျိုးစစ်တယ်လွဲတယ်တချို့ဥစားတွေဆိုရင်သူပြန်သွားပြီးတဲ့အချိန်မှာကျွန်တော်ကောင်တာအမျိုးသမီးကိုဟိုကျွန်တော်စီးရင်မအောင်မေးလိုက်တယ်ဝင်လာတဲ့အချိန်ကသူဆက်ဆံတာမောက်မာလားမမောက်မာလားပုံမှန်ဆိုရင်ဟိုအရှိဝင်တဲ့အညကောင်ပါလေးတွေဆိုရင်တော်တော်များများလေးလေးစားမဆက်ဆံချင်ကြအောင်လေဆိုတော့အဲ့လိုမျိုးတွေဘလောက်ပဲ qualify ရှိရှိအရေးချင်းရှိရှိကျွန်တော်မငှားအောင်ဟုတ်ကဲ့ကိုကျွန်တော်ဗီဒီယိုဖိုင်လေးတပိုင်းရှိဘူးတဲ့ကိုကိုတို့ဒီကိုတို့အနေနဲ့ဒီ meeting ခန်းထဲမှာပဲပေါ့နော်ဒီပြောပွဲရှင်မတို့ပုံသင်မလုပ်တာကြာအဲ့ကျွန်တော်ကိုတို့အနေနဲ့ဘလို့ season ဆောက်ရတာလဲဆိုတော့ပြောပြပေါ့ကျွန်တော်တို့မှာကဒီcooperation မှာ culture တစ်ခုရှိရယ် culture အတွက်ကိုကျွန်တော်တို့ comedy တစ်ခုလုတ်ပြီးတယ်အလုတ်တမားတွေရဲ့ပျော်ရွှင်မှုဆိုပြီးတော့ဆိုတော့ကျွန်တော်တို့ယောဂ class တွေလုတ်ပြီးတယ်ဆွမ်ဘာ class တွေလုတ်ပြီးတယ်ကျွန်တော်တို့ညာပိုင်းဆိုရင် weight training တွေ exercise တွေကျွန်တော်လူတွေကိုကျမ်းမာရေးဖြစ်စေချင်တယ်ကျမ်းမာရေးနဲ့ညီညွတ်စေချင်တယ်ဆိုတော့ pick up loser ဆိုတဲ့ game တွေလုတ်ပြီးတယ်ဘလူးပေါင်းအများဆုံးကြာနိုင်တဲ့ဥစ္စာတွေပြီးတော့ကျွန်တော်တို့ဟို movie night တွေလုတ်တယ် karaoke night တွေလုတ်တယ်ပူကာ night တွေလုပ်တယ်တခါလေကျရင်ကျွန်တော်တို့ happy hour တွေလုပ်တယ်ဒီလိုပဲအမောင်နှမတွေလို့ဖြစ်နေတယ်အလုပ်လုပ်ရင်းနဲ့ကျွန်တော်တို့ပျော်နေရပဲပေါ့ဟုတ်ကဲ့ပါဘူးဆိုတော့အခုအနေနဲ့ဒီကျွန်တော်သိရသလားပေါ့နော်ဒီ university တခုမှာလဲ speech တော့လုပ်တယ်လို့ကြားပါတယ်ပေါ့အဲ့မှာအခုအနေနဲ့ပဲ university မှာဘယ်လို speech တွေကိုလုပ်ခဲ့ရဆိုတာလဲပြောပြပါဦးခင်ဗျာကျွန်တော် university မှာတချို့တွေမှာလုပ်ဘူးပါတယ်ကိုအဓိကအကြောင်းသားတွေကိုဒီစွန်စားဒီထွင်တဲ့လုပ်ငန်းရှင်တရားအနေနဲ့သူတို့ကိုဟိုကျွန်တော်မှားခဲ့တဲ့ဥစ္စာတွေနဲ့ဘာတွေဖြစ်တင်တယ်ဆိုတာကိုတော့ပြောတာနဲ့ပြီးတော့အဓိက inspire လုပ်ပြီးတော့ဗောနော်ကိုကျွန်တော်လူတယောက်တောင်မှဒီလုံနိုင်တယ်ဆိုရင်ကျွန်တဲ့လူတွေကလုံနိုင်တာဗောနော်ဟုတ်ကဲ့ပါဘူးဟုတ်ကဲ့ပါကျွန်တော်ဒီမြန်မာနိုင်ငံသားတယောက်အနေနဲ့ဒီ American လိုနိုင်ငံမျိုးမှာအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တရားဖြစ်ရည်တည်နေတာကျွန်တော်တကယ်ကုန်ယူပါတယ်ဟုတ်ကဲ့ကိုဒီလိုမျိုးကိုရက်တည်နေတဲ့အခြေမျိုးပါဗောနော်ဒီလိုနိုင်ငံသားတယောက်နေနေဒီလိုနိုင်ငံမှာရက်တည်ရခါမှာဒီတခြားလူတွေရဲ့ဗောနော်ကိုဒီပြိုင်ဆိုင်မှုတွေရှိလာဘူးလားရှိလာခဲ့လို့ရှင်နေအခုနေဘလူးပြင်ဆင်လဲဘလူးရှင်ဆိုင်လဲဆိုတာလည်းပြောပြပါအောင်စီးပွားရေးအရာတော့ပြိုင်ဆိုင်မှုကတော့အများတော့ရှိနေမှာပဲဟုတ်ကဲ့ပါအဲ့ဒါကလည်းကျွန်တော်အနေနဲ့ဆိုရင်ကြိုက်တယ်စီးပွားရေးပြိုင်ဆိုင်မှာမှုမှများလာမှလဲစားတုံးတွေအတွက်ကောင်းလာမယ်အရေးတွေးတွေပြည်လာမယ်ဈေးနှုန်းတွေကျလာမယ်ဒါအငြင်းတိုင်းဒီ free market system က
ဒီလိုပဲတယောက်တည်း control လုပ်ထားရင်ဘယ်တော့မှ quality လက်တက်မှာမဟုတ်ဘူးဈေးနှုန်းလည်းကျမှာမဟုတ်ဘူးဆိုတော့ပြိုင်ဆိုင်မှုများတာကျွန်တော်တို့အတွက်အရင်ကောင်းတယ်အခုအဲ့ဒါမှကျွန်တော်တို့မှလည်းတီထွင်စံစားမှုဉာဏ်တွေရှိလာမယ်ဆိုတော့ထားပါတော့ဟောနာလည်းမျိုးတီထွင်ဉာဏ်စံစားမှုဆိုတော့ကျွန်တော်တို့ကုမ္ပဏီမှာအမြဲတမ်းလူတွေကိုတီထွင်စံစားနေအောင်အမြဲလုပ်တယ်ကြီးကြီးထွင်စရာမလိုတီတီလက်ထွင်လို့ရတယ်အခုဆိုရင်ထားပါတော့ဖောင်လေးတစ်ခုကိုကျွန်တော်တို့ပြောစရာဖြစ်တဲ့ဖောင်လေးကိုဖြစ်အောင်ဖန်တီးပေးလိုက်တယ်လွှဲအောင်ဖန်တီးပေးလိုက်တယ်အဲ့ဒါလည်းတီထွင်တာတစ်ခုပဲပေါ့เนาะအချီးတီထွင်စရာမလိုဆိုတော့ကျွန်တော်တို့ encourage အမြဲလုပ်တယ်ဟိုကျွန်တော်တို့ product တွေဆိုလည်းအမြဲတမ်း3လတစ်ခါ6လတစ်ခါအဲ့လိုမျိုး product တွေထုတ်တယ်โอเคဒါတော့ကိုယ့်ရဲ့ဒီလိုအောင်မြင်မှုရရှိလာဖို့ဘယ်လိုစူးစမ်းခဲ့ရလဲဆိုတော့ကိုပြောပြပါဦးပေါ့เนาะနောက်တော့ကျွန်တော်ဒီအခုရဲ့ဆိုင်ဖြစ်တယ် Hecho Sushi ဆိုင်ကိုလည်းတစ်ချက်တော့ကျွန်တော်မေးကြည့်ခြင်းသေးတယ်ဟုတ်ကဲ့ပါကောဒါဆိုကိုဒီ Hecho Sushi ဆိုင်မှာဆိုရင်တခြားဒီ Sushi တမျိုးတွေလားနောက်ပြီးတော့ဘယ်လိုအစားအစာမျိုးတွေရောရှားသေးလဲဆိုတော့လည်းပြောပြပါအောင်ခင်ဗျာကျွန်တော်တို့အဲ့ Japan Ramen ဆိုတဲ့နူးတွေတွေလည်းစတင်နေပါတယ်ဟုတ်ကဲ့နောက် Japan Gyoza ဆိုတဲ့ Dumpling တွေလည်းကျွန်တော်တင်တယ်ဒီ miso soup တွေရအစားပေါ့เนาะ sushi တမျိုးတည်းမဟုတ်ပေါ့ကျွန်တော်တို့အများတိုင်းတော့ create လုပ်နေတယ်3လတခါ6လတခါ product တက်တွေကိုအများတိုင်း test လုပ်နေတာပေါ့เนาะโอเคကိုဒါဆိုရင်အခုဆိုင်မှာရောင်းချတဲ့ဒီအစားအစာတွေပေါ့เนาะစားသုံးတဲ့ customer တွေအတွက်ဒီဟိုကျန်းမာရေးနဲ့ညှိညွတ်အောင်ဘယ်လိုမျိုးတန်ရှင်းလက်ဆောင်ပြုလုပ်ဆောင်ရွက်တယ်ဆိုတာလည်းပြောပြပါအောင်ခင်ဗျာဟိုနိုင်ငံမှာကျတော့အဲ့ဒါအရန်ကိုအရေးကြီးတာပေါ့เนาะလူတော်တော်များများကလည်းမတိကြအောင်အတားစိမ်းငါးစိမ်းစားရဲဆိုရင်ပုံပြီးဖျားလွယ်တယ်ထင်တယ်တကယ်တော့မဟုတ်ဘူးဟိုမှာကငါးတွေကိုအ ਨੇ ဆုံးသူအစိုးရရဲ့ Federal Guideline ကအ ਨੇ ဆုံးနှစ်ပတ်လောက် Freezer ထဲမှာ Freeze လုပ်လိုက်တယ်ဆိုရင် Bacteria တွေမနေနိုင်ဘူး Bacteria တွေနေနိုင်တဲ့ဥစ္စာက40 degree နဲ့150 degree ကြားထဲမှာပဲနေနိုင်တယ် room temperature ထဲမှာပဲပေါ့နော် 40 degree အောက်မှာဆိုရင် bacteria တွေမနေနိုင်ဒါတဲ့အပူချိန်က150ကျော်ဝင်လဲသူတို့မနေနိုင်ဆိုတော့အရင်ဆုံး freeze လုပ်တဲ့ပို့ပြီးတော့ဟိုကျွန်တော်တို့ငားတွေကစိတ်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့စိုင်းနေကိုနေရာတကားနေပေးမဝယ်ဘူး control လုပ်ထားတာပေါ့နော်ဒီရှိသမျှကျွန်တော်တို့တွင်းလာတဲ့ငားတွေကိုကျွန်တော်တို့ DC လို့ခေါ်တာပေါ့နော် distribution center ကျွန်တော်တို့အကုန်လုံးအဲ့ကိုပို့တယ်အဲ့မှာကျွန်တော်တို့ဒီ food safety manager တွေ compliance manager တွေရှိတယ်ရောက်လာတဲ့ဝင်လာတဲ့ငါးတွေကို randomly ကျွန်တော်တို့ pick up ပြီးတော့ကျွန်တော်တို့မှာ lab လေးတွေရှိတယ်ကိုယ့်ဘက်ကို test လုပ်ကြည့်တယ် bacteria count ရှိတယ်တကယ်လို့မကောင်းစံချိန်မမျိုးဆိုပြန်ပို့ပေးလိုက်တယ်အဓိကအကျမ်းမာရေးတော့ပေါ့ပေါ့ရှိသမျှပစ္စည်းတွေကဒီ distribution center ကနေပါပြီးအဲ့ဆိုင်900ကိုဖြန့်တယ်ဆိုတော့product ကလည်းအမြဲတမ်း consistent ဖြစ်နေရမယ်။ဒီရတာဖြစ်နေရမယ်။ဒီငါဒီ source အခုထရပဲလာရမယ်။ပြီးတော့အတိတ်ကတော့ဟိုကျမရင်းနဲ့ညီညွတ်မညီညွတ်ပေါ့နော်။ဆိုတော့အခုနေနေလဲကျွန်တော်ဒီလေးလာရသလားပေါ့နော်။အခုဒီ American သမရဘာလို့ Obama ရဲ့ဖိတ်ကြားချက်ကိုမှခံရတယ်လို့သိရပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးလည်းပြောပြပြပါဦးခင်ဗျာ။ဟုတ်ကဲ့။ကျွန်တော်ဘလို့ရွေးပြီးတော့ဖိတ်လဲတော့ကျွန်တော်မသိဘူးပေါ့နော်။ဆိုတော့ဒီ to job creation အတွက်speech မပေးခင် congress of speech မပေးခင်တရက်နေမှဒီအင်ပြူတော့ကျွန်တော်လှမ်းဆက်တယ်တော့လှမ်းဆက်တယ်ဆက်တယ်တဲ့အချိန်မှာကျွန်တော်ကို message ထားခဲ့တာပေါ့ကျွန်တော်ကလည်း meeting ထဲမှာဆိုတော့တုံးလေးခေါက် message ထားခဲ့တယ်ဒါပေမဲ့ကျွန်တော်လည်းနောက်နေတယ်အောင်မင်းလို့ပြန်မဆက်ဘူးပြန်မဆက်ဟုတ်ကဲ့ဟုတ်ကဲ့ညနေပိုင်းလောက်ကျတော့သူတို့ဒါအင်ပြူတော့ဆိုတော့ကျွန်တော်ဖမ်းခြင်းချက်ချင်းဖမ်းလို့ရတယ်ဟုတ်ကဲ့ရှာလို့လွယ်တယ်လေဆိုတော့ကျွန်တော် cell phone ဖုန်းဆက်လာတယ်အဲ့အချိန်မှာပဲကျွန်တော်စသိတာပေါ့เนาะအော်ဟုတ်ကဲ့ပါနောက်နေ့ချက်ချင်းတူစီလာရမယ်ဓမ္မနာဂရောင်းနဲ့တွေ့ရမယ်အဲ့ဒါတွေအကုန်လုံးပေါ့ agenda တွေထွက်လာတာပေါ့ဟုတ်ကဲ့ပါအခုအဲ့အချိန်မှာရောအခုအဲ့အချိန်ကခန်းစားချက်လေးနဲ့အတွေ့အကြုံလေးနဲ့ပြောပြပါဦးခင်ဗျာအဲ့အချိန်ကျွန်တော် surprise ဖြစ်နေတာပဲတည်တယ်ဘာလို့ဆိုကျွန်တော်လူတီတလေးတယောက်ဘာဖြစ်လို့ခေါ်မှန်းတော့ကျွန်တော်မသိဘူးပေါ့เนาะဆိုတော့ဟိုရောက်တော့လဲသူတို့မေးကြည့်တော့သူတို့ရွေးတဲ့လူတွေတတ်တတ်ရှိတယ်သူတို့ပြောလို့မရအောင်ဘာကြောင့်ယူရဲဆိုတော့သူတို့ပြောလို့မရအောင်ဒါပေမဲ့ကိုကတော့ဟိုဘာမှတယောက်တည်းနေနဲ့တော့ပြောတာပေါ့နော်ဟုတ်ကဲ့ပါဟိုတို့နေနဲ့ဒီ American သမ္မတ Obama နဲ့ပေါ့နော်ဘာလို့ Obama နဲ့တွေ့တဲ့အခါမှာရောအခုရဲ့တွေ့ကြုံနဲ့ဘာတွေပြောပြလဲဆိုတော့ပြောလို့ရရင်ပြောပြပါလားခင်ဗျာဟုတ်ကဲ့သူကတော့congratulation ပြောတဲ့တဘောလားပါဟုတ်ကဲ့ပါကောနောက်ပြီးတော့ဒီနိုင်ငံမှာစီးပွားကျနေတဲ့အချိန်မှာကျွန်တော်တို့ company မှာလုပ်ငန်းတွေဘယ်လိုချဲ့တာလဲလူတွေဘာကြောင့်တလောက်ငှားတာလဲဆိုတော့
အဓိကကတော့ congratulate ဖြစ်လောက်တာပါပဲဟုတ်ကဲ့ဟုတ်ကဲ့ပါဗောဆိုတော့နောက်ပြီးတော့ခုနေကျွန်တော်ဒီမြန်မာနိုင်ငံပေါ့နော်ပြီးတော့ဒီမှာမြန်မာနိုင်ငံတွင်နိုင်ငံတော်သမ္မတဒီဦးသိန်းစိန်နေတဲ့ဒီ American Keys ရောက်တော့တော့အခုနဲ့လည်းတွေ့ဆုံခဲ့ရလို့သိရပါတယ်ဟုတ်ကဲ့ပါတွေ့ဆုံပြည့်ခဲ့ပုံလေးလည်းပြောပြပါအောင်ခင်ဗျာဟုတ်ကဲ့ဒီတန်ယုံကနေပြီးတော့ကျွန်တော်အကြောင်းကြားစာလာပါတယ်ဒီတမ္နာကြီးလာမယ့်အကြောင်းနဲ့တမ္နာကြီးကိုလည်းတွေ့ဖို့ဖိတ်တဲ့အကြောင်းနဲ့အဲ့တော့ကျွန်တော်တွေ့တွေ့ဖြစ်ခဲ့ပါတယ်ဟုတ်ကဲ့ပါအခုတွေ့တဲ့အခါမှာဒီနိုင်ငံသားမှာပေါ့နော်အောင်မြင်တဲ့ဒီစီးပွားရေးလုပ်ငန်းရှင်တယောက်အနေနဲ့ပေါ့အခုရင်းမှာဒီသမရိုင်းနဲ့တွေ့တဲ့အခါမှာခင်ဗျားခံစားချက်နဲ့အဲ့တုန်းကအာသမရိုင်းအနေနဲ့ဟောအခုဘလိုမျိုးအတွေ့အကြုံတွေရှိခဲ့လဲဆိုတာလည်းပြောပြပါဦးသမရိုင်းအနေနဲ့မျက်နှာချင်းတွေ့လိုက်ရတော့ဟုတ်ဒီဝါလန်တာတော့ပေါ့နော်ဆိုတော့ now သမရိုင်းရဲ့တကယ်တိုင်းပြည်ကိုထားတဲ့တဖော်ထားလည်းသိရတော့ဟုတ်ကဲ့ပါဘုဆိုတော့ဒီသူလုံနေတာလည်းဒီတိုင်းပြည်အတွက်လုပ်နေတယ်ဆိုတော့ကျွန်တော်လည်းအများကြီးဝမ်းသာပါတယ်ဟုတ်ကဲ့ပါကိုကျွန်တော်သမရိုင်းအနေနဲ့လည်းပေါ့နော်အခုဒီမြန်မာနိုင်ငံမှာပြန်လာပြီးတော့ရင်းနှီးမြှုပ်နှံမှုအတွက်ဖိတ်ခေါ်ထားရလို့သိရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုဘယ်လိုစီစဉ်ဆောင်ရွက်ထားလဲဆိုတာပြောပြပါအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်အနေနဲ့ဒီတစ်ခါကတော့လာချီယုံပဲပေါ့နော်လေ့လာနေတာပေါ့နော်ကျွန်တော်အနေနဲ့လည်းအရန်လည်းဝေးတယ်ပြန်လာဖို့တော့စိတ်ရှိပါတယ်ကိုအချိန်တန်တဲ့ချိန်ကြရင်ကျွန်တော်အလုပ်တစ်ခုကောင်းကောင်းလုပ်နိုင်တဲ့အချိန်ကြရင်တော့တကယ်လဲလူတွေအတွက်လည်းအကျိုးရှိမဲ့အလုပ်လုပ်နိုင်တဲ့အချိန်ကြရင်တော့ကျွန်တော်ပြန်လာခဲ့ပါမယ်ဟုတ်ကဲ့ပါအကိုဒါဆိုရင်အခုအနေနဲ့ဒီအကောကတကယ်အောင်မြင်တဲ့လူတယောက်ဆိုတော့ဒီ walking နဲ့မှာဒီအလုပ်ကတော်တော်များနေမှာပဲလေအဲ့တော့အခုမှလည်း family လည်းရှိရဆိုတော့ဒီ walking life နဲ့ family life ကိုဘယ်လိုမျှတအောင်ပိုင်းခြားထားလဲနောက်ပြီးတော့ကိုဒီ family ဘက်ကရောအချိန်ဘယ်လိုပေးလဲဆိုတာလည်းပြောပြပါဦးခင်ဗျာတော်တော်များများကတော့the life of balance you there look or I want not alone net family life ကိုတော်တော်များများ balance อยู่ကြရတယ်ကျွန်တော်တို့ကြတော့ life နဲ့ balance family life နဲ့ personal life ကအတူတူဖြစ်နေပြီကျွန်တော်ကုမ္ပဏီမှာ create လုပ်ထားတာလဲအကုန်လုံးက personal friend တွေ family တွေလို့ဖြစ်နေပြီကျွန်တော်တို့အပြင်တွက်လဲအကုန်တူတူ hang out လုပ်ကြရတယ်ဆိုတော့ကျွန်တော်တို့ celebrate လုပ်တယ်ဆိုရင်လဲကုမ္ပဏီရဲ့success အောင်မြင်မှုတစ်ခုတည်းဟုတ်ပဲ celebrate လုပ်တာမဟုတ်ဘူး။ဒါပါတော့ကျွန်တော်တို့ဝန်ထမ်းတယောက်အပြင်မှာပွဲရလာတယ်။အပြင်မှာတစ်ခုခုဟိုဆောင်ပွဲအောင်လာတယ်ဆိုလဲကျွန်တော် celebrate လုပ်ပေးလိုက်တယ်။မင်္ဂလာဆောင်တယ်ဆိုလဲ celebrate လုပ်ပေး။ကျွန်တော်တို့အကုန်လုံးက balance ဆိုတာမရှိတော့အကုန်လုံးက personal နဲ့ business က life အတစ်ခုတည်းဖြစ်သွားတယ်ကျွန်တော်တို့အလုပ်လုပ်တာ။ဟုတ်ကဲ့ကောအခု company ကိုဝင်မယ်ဆိုလို့ရှိရင်ဒီဝန်ထမ်းနေနေနဲ့လိုက်နာရမယ့်အချက်ဆက်တချက်ရှိရလို့သိရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့အချက်ဆက်တချက်ကပါပြီလေနောက်ပြီးတော့ဘာကြောင့်အခုအနေနဲ့ဒီလိုမျိုးပူဝါဒကိုချမှတ်ထားလဲဆိုတာလည်းပြောပြပါဦးခင်ဗျာအဲ့အချက်တချက်ဆက်တချက်ကကျွန်တော်တို့ရဲ့ဟိုခံယူချက်ပေါ့နော်တို့ပြောတာအင်္ဂလိပ်လိုပြောရင် core value လို့လည်းပြောတယ် guiding principle လို့လည်းပြောတယ်အဲ့အချက်ဆက်တချက်တတ်မှတ်လိုက်တဲ့ကျွန်တော်တို့ဆုံးဖြတ်တာdecision ချရလဲအရင်ကဆိုအရန်ခက်တယ်အခုကကျွန်တော်တို့ရဲ့ကျွန်တော်တို့ guide လုပ်ပေးတဲ့အချက်တွေလို့ဖြစ်နေတယ်တကယ်လို့အဲ့စက်တစ်ချက်နဲ့မညီရင်ကျွန်တော်တို့ decision မလုပ်ပတ်စံဘလောက်ရရဆိုတော့ကုမ္ပဏီတော်တော်များများမှာအဲ့လိုမျိုး core value တွေ guidance principle တွေရှိတယ်ဒါပေမဲ့တော်တော်များများ practice မလုပ်ကြအောင်ဟုတ်ကဲ့ wall မှာပဲထားပြီးတော့ကြော်ညာပြီးတော့ဒီ PR slogan လို့ဖြစ်နေတယ်ဆိုတော့ show piece ဆိုဖြစ်နေအမြဲတမ်းအခိုင်အမာအကြီးချိန်ထားတယ်ကျွန်တော်တို့ဒီ customer တွေ number 1ကျွန်တော်တို့ဒီ integrity ရှိပါတယ်ဘာညာရေးချတယ်ဒါပေမဲ့ကျွန်တော်ပထမပိုင်းအဲ့ဒါကိုလုံးဝအယုံကြည်မရှိဘူးပေါ့နော်အယုံကြည်မရှိဘူးဆိုတာကျွန်တော်ရဲ့အဖြစ်လဲပါတယ်တော်တော်များများကုမ္ပဏီတွေလိလကြည့်တော့လဲတော်တော်များများမလုပ်ကြဘူးမလုပ်ကြတဲ့အတွက်ကျွန်တော်ပထမပိုင်းမလုပ်ဘူးပေါ့နောက်ပိုင်းမှကျွန်တော်နားလည်လာတယ်အဲ့ဒါလုပ်ဖို့လိုတယ်ဆိုတော့မှကျွန်တော်လုပ်ဆိုတော့တော်တော်များကုမ္ပဏီကြီးတွေကအဲ့ဒါလုပ်ဖို့ဆိုရင်အပြင် outside consultant company တွေကိုပတ်စံအများကြီးပေးပြီးငှားတယ်ကျွန်တော်တို့တော့အဲ့လိုမယုံကြည်ဘူးကျွန်တော်တို့ကဘယ်လိုထင်လဲဆိုတော့ကိုယ့်ကုမ္ပဏီကြောင်းကိုတည်တယ်ကိုပါဖြစ်ချင်လဲကိုပါကိုခံယူချင်လဲဆိုတော့ကိုတည်တော့ကျွန်တော်လူတွေကိုထိုင်ပြီးတော့အစည်းအဝေးလုပ်လိုက်တယ်စဉ်းစားအိမ်ပြန်ပြီးစဉ်းစားဘယ်ခံယူချက်ကိုပို့လိုက်နာစေချင်လဲဒီခံယူချက်ကဒီအလုပ်ထဲမှာမဟုတ်ဘူးအပြင်မှာလည်းတကယ်လိုက်နာနိုင်ရမယ်ဆိုတော့အိမ်ပြန်ရောက်ရင်လည်းလိုက်နာနိုင်ရမယ်ဆိုတော့ပထမပိုင်းတော့ခံယူချက်ဒီအများကြီးထွက်လာတာပေါ့နော်အခု50 60အဲ့ထဲမှာအကောင်းဆုံး71ခုကိုကျွန်တော်တို့စကားတင်ပြီးယူလိုက်တယ်ထားပါတော့နံပါတ်1အချက်ဆိုရင် customer service ကိုအဓိက customer service အဓိကဆိုရင် customer service အတွက်ကျွန်တော်တို့ high speed high touch လို့ခေါ်တယ်အများတိုင်း customer ကို response ချက်ချင်းပေးရမယ်
24နိုင်အတွင်းမှာအဖြေရှိမရှိရှိကျွန်တော် respond တော့လုပ်ရမယ်ဆိုတော့ပုံမှန်ဆိုရင် website တွေကြည့်လိုက်အခု company ဥက္ကဋ္ဌရဲ့ဖုန်းနံပါတ်တွေ email တွေဘယ်နှခုရှိလဲရှာလို့မတွေ့ဘူးအကုန်လုံးက company ကြည့်လိုက်ဖွက်ထားကြကျွန်တော်တို့က contact အောက်မှာကျွန်တော်ပုံကအရင်ပါရမယ်ကျွန်တော် cell phone တွေ email တွေဆက်သွယ်ရမယ်နေရအကုန်ပါမယ်ကျွန်တော် manager တွေအကုန်လုံး cell phone တွေ PDA တွေ iPhone တွေအကုန်လုံးရှိတယ်ဆိုတော့ကျွန်တော်တို့ business ကမှာလဲကျွန်တော်ကိုယ်တိုင်အပါဝင်အကုန်လုံး cell phone ကတော့လူတိုင်းရေးထားရမယ်ဆိုတော့ customer ကျွန်တော်တို့ရှာလို့မရဘူးဆိုတာမရှိစေရအောင်ဥပမာတစ်ခုပေါ့ဗျာကျွန်တော်တို့ဘယ်လို customer service ဘယ်လိုလုပ်လဲဆိုတဲ့အတွေ့အကြုံလေးအာကျွန်တော်တို့Charlotte Airport မှာ sushi sign တစ်စိုင်ရှိတယ်အဲ့ဆိုင်ကအရန်ကို traffic ရန်များတာဟုတ်ကဲ့ဟုတ်ကဲ့တနေ့ကိုဟိုတုံးလေးတောင်းလောက်ရတယ်ပေါ့နော်ဝင်ငွေဟုတ်ကဲ့ဆိုတော့အဲ့ဆိုင်မှာတကဘာလုံးကလူတွေအများတိုင်း hub လို့ဖြစ်နေတယ်အများတိုင်းနားလိုက်ထွားလိုက်နားလိုက်နားလိုက်တွားလိုက်တရက်တော့နယူးယောက်ကမြို့တမီးရတယောက်ကဖုံးဆက်လာတယ်ကျွန်တော်အဲ့ဆိုင်မှာစားပြီးတော့ဟိုဝင်းရှော့လို့ပါဆိုပြီးတော့ဒါမှမဟုတ်သူကကျွန်တော်တို့အစားတောက်ကြောင့်လို့မပြောဘူးအဲ့နေ့မှာတပြင်းစားတောက်ပြီးလဲစားခဲ့တယ်ဆိုတော့ဘယ်ကနေဖြစ်လဲဆိုတာတော့မသိဘူးဒါမှမဟုတ်အတိပေးတာပေါ့နော်သူကဆွဆဲတာလည်းမဟုတ်အတိပေးတာအာခင်ခင်မမြင်ပါပဲဆိုတော့ကျွန်တော်တို့လူတွေကဘယ်လိုဖြည့်ရှင်းပေးလိုက်လဲဆိုတော့ဟိုဟာတလေးလည်းပေါအောင်ကျွန်တော်တို့လူတွေကဟိုချီကုန်းစက်ကူတပုံးကြီးဝယ်ပြီးပို့ပေးလိုက်ပြီးတော့ဟိုဝင်းပိတ်ဆေးကိုတကိတ်ဝယ်ပြီးပို့ပေးလိုက်တယ်ပြီးတော့ဟိုကျွန်တော်တို့ဟိုပြန်လာစားရင်ဟိုပါတီထွေနှစ်ခုစား gift certificate လည်းပေးလိုက်တယ်ဆိုတော့ customer အဲ့ဒါကြီးလည်းရအောင်ရည်လို့မဆုံးတော့ဘူးပေါ့နော်အဲ့ customer ကျွန်တော်ဆုံးရှုံးရမယ့် customer အမြဲတမ်းကျွန်တော်တို့က life long customer ဖြစ်သွားအဲ့ဒါမျိုးဖြစ်ပြတယ်အများကြီးပဲကျွန်တော်တို့ဟိုတခုခုအဆင်မပြေဘူးဆိုရင်2ဝယ်တာ5ချက်30ပြီမဲ့ကျွန်တော်တရာကောင်းကောင်းညာကောင်းကောင်း customer တယောက်ချင်းတယောက်ချင်းကိုကျွန်တော်တို့ယုံကြည်မှုစောက်ယူရတာပေါ့နော်ဆိုတော့ तू ကနေမှနောက်တယောက်ကိုပြောတာဆိုတော့မှကျွန်တော်တို့ကဒီစကားနဲ့ပဲကျွန်တော်တို့ brand ကိုတည်ဆောက်သွားတာကျွန်တော်တို့ဘယ်တော့မှကြုံညာမလုပ်ဘူးကောโอเคပါဘူးဒါဆိုရင်တော့ဒီအခုရဲ့အချက်ဆက်တဲ့ချက်တွေကပထမဆုံးချက်ပေါ့နော်ဘာပထမဆုံးချက်တော့အခုတော်တော်လေးတော့စိတ်ဝင်စားဖို့ကောင်းပါတယ်ကိုနေနဲ့ဒီ customer ကိုပြန်ပြီးတော့ service ပေးတဲ့အပိုင်းပါပေါ့နော်နောက်ပြီးတော့ကိုဒီနောက်ထပ်10ချက်ပေါ့နော်ဒီ10ချက်တွေရောတည်ခွင့်ရရင်ပြောပြပါဦးကျွန်တော်ဒုတိယချက်က inspire and be inspired ခေါ်တယ်ဟုတ်ကဲ့သူများကိုလည်း inspire တဲ့အတွေ့အကြုံဖလှယ်ပေးရမယ်ကိုအာကိုလည်းသူများစီကနေ inspire ယူရမယ်ကောင်းတဲ့ဥစ္စာလေးတွေပေါ့နော်ဆိုတော့တစ်ခါလေကြာရင် manager meeting တွေမှာကျွန်တော်တို့ဟိုအလုပ်ကြောင်းမပြောဘူးအပြင်လောကမှာလူတွေကိုဘလို inspire လုပ်လာတယ်ထားပါတော့ကျွန်တော်ဟိုအငြင်းတိုင်းသူတို့ပြောပြရဲကျွန်တော်စရောက်ကစား6လလောက်ပတ်စံစုပြီးမှကားစုပ်လေးတစ်စီးစီးရဲကားစုပ်လေးစစီးပြီးတော့တက်စီဆိုင်မှာတက်စီတွားထည့်တယ်တခါမှအမေရိကမှာတက်စီလည်းမထည့်ဘူးဒါပထမဆုံးထည့်တော့အမေရိကမှာလည်းမျိုးတက်စီဆိုင်မှာပတ်စံတောင်းနေတယ်လည်းရှိရဲသူတို့ကတော့ပြောတာကတော့ဟိုသူတို့မှာစီခါမရှိလို့ပတ်စံပြတ်သွားလို့ပတ်စံပေးပါအာတောင်းတာကတော့ငါးချက်လောက်တောင်းတာပေါ့နော်အဲ့ချိန်ဆိုတက်စီကအရန်ပေါ်တယ်1989ဆိုတက်စီခါ80ပဲရှိရဲငါးချက်ဆိုအရန်မြင့်တယ်ကျွန်တော်ကမှလည်းငါးချက်တောင်မရှိဘူး20တောင်ပဲရှိတယ်ကျွန်တော်တကယ်ချင်းနေရအာပါလာတဲ့ကားပေါ်ကတကယ်ချင်းနေကိုလမ်းတောင်းတော့လဲသူတို့ကလည်းယူနေပြတာမျိုးကြောင့်မပေးနဲ့မပေးနဲ့သူလက်ချောတင်းတဲ့လူမဟုတ်မပေးနဲ့ဆိုတော့သူတို့စီကလည်းချီလို့မရတော့ကျွန်တော်မှ20တောင်ရှိတဲ့ဥစ္စာကိုပဲထုတ်ပေးလိုက်မထုတ်ခဲ့ပေးခင်တော့ကျွန်တော်စကားတစ်ခုမှမမေးတယ်တကယ်လို့အခက်အခဲရှိတဲ့လူနဲ့ကြုံနေတဲ့လူနဲ့နောက်တစ်ခါတွေ့တဲ့အချိန်ကျရင်အခုကူညီမှလားဆိုတော့ yes အခွင့်ပြောတာနဲ့ကျွန်တော်အဲ့လိုပေးလိုက်တယ်ဆိုတော့ကားပေါ်ပြန်ရောက်လာတဲ့အချိန်ကျရင်ကျွန်တော်တကယ်ချင်းတွေကတော့ possible ပေါ့နော်ဘာဖြစ်လို့ပေးတာလဲလက်ကြောမတင်တဲ့ကျွန်တော်ပြောလူတစ်ယောက်ကိုကျွန်တော်အခုမှတွေ့တာ5မိနစ်ပဲရှိသေးတယ်ဘာဖြစ်လို့သူ့ကိုဟိုဘယ်လိုလို့ဆုံးဖြတ်မလဲဒီလူကတကယ်ဒုက္ခရောက်တဲ့လူလားဆိုတော့တကယ်ဒုက္ခရောက်တဲ့လူကိုကျွန်တော်မကူညီနိုင်ခဲလိုက်ရင်ကျွန်တော်ညအိတ်လို့ပြောမှာမဟုတ်ဘူးဆိုတော့အဲ့လိုမျိုး inspire ဖြစ်တဲ့ဥစ္စာလေးတွေကျွန်တော်အတိက10ယောက်မှာ9ယောက်တော့လိမ်နေတဲ့လူဖြစ်လိမ့်မယ်ဟုတ်ကဲ့တော့တယောက်ကိုကျွန်တော်ပို့ရေးထားတယ်အဲ့တယောက်ကိုပဲကျွန်တော်ရေးထားတယ်အဲ့9ယောက်ကလည်းကျွန်တော်စီအရရမရရဆက်လိမ်နေအောင်ပါပဲဟုတ်ကဲ့ဆိုတော့ကျွန်တော်အလေးထားတယောက်ပဲအလေးထားတယ်တကယ်လို့အဲ့9ယောက်ကလည်း inspire ကျွန်တော် inspire လုပ်နိုင်ခဲ့ရင်သူစိတ်လည်းပြောင်းသွားပြီသူလည်းသူများအကူညီနိုင်မယ်ဆိုတော့စိတ်နဲ့ဆိုတော့ကျွန်တော်လုပ်နိုင်တဲ့ဥစ္စာလုပ်တာဒါမျိုး inspire နဲ့ be inspire လို့ခေါ်တယ်တတိယတစ်ချက်ကတော့ကျွန်တော်ဟို
ကျွန်တော်လူတွေ empower ပေးထားတာနဲ့ဟို innovation ထားပါတော့ Facebook တို့ Google တို့ဆိုရင် innovation အရင်အရေးကြီးရယ်သူတို့ Facebook မှာဆိုအများတိုင်းအလုပ်သမားတွေဝန်ထမ်းတွေကို innovation innovation ပဲအများတိုင်းပြိုင်နေတယ် innovate လုပ်ဖို့အတတ်ဆန်းနေပဲအမေရိကမှာအများတိုင်းသူတို့ innovate လုပ်အများတိုင်းဆိုတော့ကျွန်တော်တို့အတိက centralize မအုပ်ချုပ်ပဲနဲ့အကုန်လုံးသူပါသူဆုံးပြတ်ပိုင်ခွင့်နေပေးထားအမိုင်းမှာပါစေ decision တော့ချ decision ကိုအချိန်မှန်မှန်ချဖို့အရေးကြီးတယ်ကိုအောက်မှာလူတွေက decision ကိုစောင့်နေကြတာ decision မပေးတဲ့အချိန်ကြရင်အကုန်လုံးကဘာလုပ်လို့လုပ်အောင်မသိဘူးသူတို့က decision ကိုဟိုရဖို့ deserve ရှိတယ် timely မှန်မှန်ပါတော့အချိန်မှန်မှန်ရမှာဒါမှသူတို့ဘယ်လိုဆက်လုပ်အောင်မလဲသိတယ်အမိုင်းမှာပါစေထမမှားဘူးပဲရေးကြည့်ရယ်အမားတစ်ခုကိုထမမှားဘူးပဲရေးကြည့်ရယ်မှားမှပဲကျွန်တော်တို့ကတင်ကန်းစာရမှာလေဟုတ်ကဲ့ပါကောဟုတ်ကဲ့နောက်တစ်ချက်တွေလည်းပြောပြပါဦးခင်ဗျာနောက်တစ်ချက်ကကျွန်တော်တို့ဟိုဟမ်ဘယ်ဖြစ်တာပေါ့နော်ဟမ်ဘယ်ဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့စင်မြစ်ကိုတီးဖို့ကိုဘယ်ကလာလဲဘယ်နေရာလာလဲဆိုတော့ကိုစင်မြစ်ကိုတီးဖို့ကျွန်တော်တို့အောင်မြင်နေတဲ့အချိန်မှာမမောက်မှန်ဘူးပေါ့နော်အဲ့ဒါတွေကျွန်တော်တို့နောက်တချက်က open honors community ဆိုရင်ပုံမှန်လေးလေးဆက်ဆံဖို့ကျွန်တော်ဆိုအရင်တော့ဆိုရင်ကျွန်တော် officer ကျွန်တော်တတ်တတ်နေတယ်ဆိုတော့လူတွေကတကားလာမခောက်ရဲဘူးကျွန်တော်အဲ့ culture လေးလုပ်ပြီးတဲ့အချိန်မှာကျွန်တော်ယုံခံအောင်လဲဟိုယုံခံဆိုတာမရှိတော့တူတူနဲ့နဲ့ cubicle အတူတူပဲတညီတဲ့တွတ်ထိုင်လိုက်တယ်တူတူကြားထဲမှာဆိုတော့ပို့လိုက်ရင်းနေရတယ်တူတူကလည်းကျွန်တော်နောက်နောက်ပြောင်းဖြစ်သွားတယ်ဆိုတော့တူတူအရင်တော့တကားလာမခောက်ရဲတဲ့လူတွေအခုသူတို့ idea တွေကျွန်တော်တစ်ချိန်လုံးလာပြောပြနေတော့ကျွန်တော် idea တွေလည်းပို့ရတယ်ဟုတ်ကဲ့ပါသူတို့ဖြစ်ပျက်နေတာတွေလည်းကျွန်တော်ကြားရတယ်ဆိုတော့အဲ open honest communication ကပတ်သက်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းကျွန်တော်စပြင်နေပါတော့ကျွန်တော်အရင်တော့ဆိုရင် Facebook တို့ဘာလို့ Twitter တို့မတုံးဆိုတော့ကျွန်တော်ဟိုကျွန်တော်ကိုယ့်ဘက်ကိုတီးတက်နေတဲ့လူကို personal life ကိုဘယ်တော့မှအပြစ်မှာမပြောတာဘူးဒါပေမဲ့ကိုတိုင်ကလည်းချမှတ်ထားတယ်ဒီ open honest communication ပြောပြီးတော့ဘာလို့ပိတ်ထားလဲဖြစ်နေမှာဆိုလို့ကျွန်တော်ကဒီ Twitter တွေ Facebook တွေစaccount တွေဖွင့်နေဖွင့်ပြီးတဲ့အချိန်ဒါပေမဲ့ကျွန်တော်မှာတော့မူရှိတယ်အကိုတို့ကြည့်လိုက်ရင်သိတယ် Facebook တို့ Twitter တို့ဆိုအကုန်လုံးဟိုဆဲနေတာတွေဟိုစိတ်ညစ်နေတာတွေဟိုမချိနှက်တာတွေပဲအများများတယ်ကျွန်တော်အရာကြီးလုံးဝမရေးဘူးကိုယ့်ဘက်ကိုကောင်းတဲ့ဥစ္စာတွေကြီးတယ်လူတွေ inspire လုပ်မဲ့ဇလန်ဟိုဒီဇလန် story လေးတွေတင်ပေးတယ်အဲ့လိုမျိုးပေါ့နော်ပျော်စရာလေးတွေတင်ပေးတယ်ဆိုတော့ကို့မူနဲ့ကိုပဲလေသူများပါလို့လို့ဆိုတော့ကျော်ကို့ဘက်ကိုကြင့်ယူရမှာပဲကို့ဘက်ကိုကြင့်ယူတဲ့အဲ့ process မှာလုံရင်လုံရင်လည်းကိုလည်းတဖြည်းဖြည်းကောင်းလာတယ်လို့ဖြစ်လာတာပေါ့နော်ကို့ဘက်ကိုဟိုမကောင်းတာမြင်မပြောလိုက်ဖို့လူတယောက်ကိုမကောင်းတာမြင်မပြောလိုက်ဖို့အဲ့ဒါကိုကျင့်ယူရတာပေါ့เนาะဟုတ်ကဲ့ပါဆိုတော့နောက်တချို့ဥစားတွေကတော့work hard play hard ဒါကျွန်တော်နံပါတ်1လူအကြိုက်ဆုံးအလုပ်လဲစူးစမ်းပြောရင်လည်းအရန်ပြောဟုတ်ကဲ့ကောကျွန်တော်နေရမှာလဲတူတူလေးပြောရင်အရန်ပြောပြဿနာမရှိဘူးကျွန်တော်တို့အရင်တော့ဆိုရင်ကုမ္ပဏီမှာဘယ်ချင်းဘယ်ချင်းဝင်တဲ့ကုမ္ပဏီကျန်တဲ့ company အတိုင်းပဲတကဘာလုံးက company အတိုင်းပဲဘယ်ချိန်ဝင်ဘယ်ချိန်ထွက်ရှိတယ်ဒါပေမဲ့ကျွန်တော်တို့အဲ့ culture လောက်ပြီးတဲ့အချိန်မှာလူတွေမှာအဝင်ထွက်ဆိုတာမရှိတော့ကြိုက်တဲ့အချိန်ဝင်ကြိုက်တဲ့အချိန်ထွက်အလုပ်ပြီးရင်ပြီးရောဒါပေမဲ့သူ့ department manager ကတော့သူတိထားပေါ့နော်သူဘယ်ချိန်လာအလုပ်ပြီးဖို့ပဲရေးကြည့်တယ်ကျွန်တော်တို့ company လောက်တွေပဲ Facebook ပေးတောင်းတယ်ကျန်တဲ့နေရာတွေဆို Facebook ပေးမတောင်းကျွန်တော်တို့ပြောထားတယ် be responsible ကိုတာဝန်တော့ကိုယူကြတော့ချင်းချင်းချင်းနဲ့ကိုယ့်ဘက်ကိုတာဝန်လေးတော့အလွန်ကျူးမဖြစ်စေနဲ့ပေါ့နော်ဆိုတော့ပျော်ဖို့ပဲအကုန်လုံးကလည်းလူကြီးတွေဖြစ်ကုန်ကြပြီဆိုတော့ကိုယ့်ဘက်ကိုထိန်းနိုင်ဖို့ပဲရည်ကြီးတယ်တကယ်လို့တိတ်အလွန်ကျူးဖြစ်လာရင်တော့တူမန်နေဂျာနေခေါ်ပြောမှာပေါ့နော်တယောက်ချင်းဆိုတော့အဲ့လိုမျိုးလေးတွေရှိတယ်နောက်တစ်ခုက synergy synergy ဆိုတာတယောက်နဲ့တယောက်ဟို team work ကိုကျွန်တော်တို့ superstar ကိုမကြိုက်ဘူး team work ကိုပိုကြိုက်တယ် superstar ဆိုရင် superstar နဲ့စောက်ထားတဲ့ company တော်တော်များများအဲ့လူတယောက်မရှိတော့ company ခလုံးပြိုကျပါလိမ့်မယ်ကျွန်တော်တို့က team work နဲ့ဆောက်ထားတဲ့အတွက်ဒီရေထဲက9အုပ်တူလို့ပဲ9တကောင်ဘေးရောက်သွားပြီမယ်လဲကျွန်တော်တို့ကအချိန်ဟုံကရှိတယ် powerful ရှိတယ်တကယ်လို့ superstar နဲ့ဆောက်ထားတဲ့ company တခုဆိုရင်အဲ့လိုမရှိတော့တဲ့အချိန်ကျရင်ကျန်တဲ့လူပါမလုပ်တတ်တော့ဘူး
ဆိုတော့အဲ့လိုမျိုးစူပါစတားတွေကိုကျွန်တော်တို့ဝေးဝေးရှောင်တယ်ဟုတ်ကဲ့ပါနောက်တစ်ခုက generate fund ကျွန်တော်တို့လုံးစမှာလာရင်ပြောင်းနေတတ်ရမယ်ဟုတ်ကဲ့ဒီခါလေးကျရင် office ထဲမှာစပိန်လေးယူလာပြီးတော့ office ထဲမှာမောင်းပြနေရတော့ဒီခါလေးကျရင်တချင်းဆိုပြီးတော့ဟိုကနေတာတော့ပါရမဟုတ်ဘူးအဲ့ဒီလာရင်လက်ခုပ်တီးနေရတော့ဆိုတော့ပြောတဲ့ environment ကိုဖန်တီးတာပေါ့နော်နောက်တစ်ခုကတော့ hip and shit hip and shit ကတော့ဟိုမျိုးVirgin Airline လိုမျိုး Virgin Airline က Richard Branson သူရဲ့ model က hip and cool ပါလို့လို့အမြဲတမ်း cool ဖြစ်ရမှာဆိုကျွန်တော်ကလည်း hip and chic လို့လောက်လိုက်တာနောက်တစ်ခုကနောက်ဆုံးတစ်ခုကတော့ကျွန်တော်အကြိုက်ဆုံးကတော့ဒီမဖြစ်နိုင်ဘူးဆိုတာမရှိရဘူးပေါ့เนาะdi achieve the impossible achieve ကျွန်တော်တို့မဖြစ်နိုင်ဘူးဆိုရင်တော့မပြောနဲ့ဘလို့ဖြစ်အောင်လုပ်ရမလဲဆိုတာပဲပြောခုနအခုပြောရဲကြာရှုံးတာတွေဆိုတော့ဒီကျွန်တော်အမြဲတမ်းကျွန်တော်လူတွေအမြဲပြောရဲဒီ Thomas Edison လို့လူမျိုးတော်မှာအချိန်ပေါင်း1000ကျော်ထွိုင်းပြီးမှပဲအောင်မြင်လာတာကျွန်တော်တို့3-5ခေါက်ထွိုင်းလို့မအောင်မြင်တာလည်းမဖြစ်နိုင်ဘူးဆိုတော့မရှိစီရအောင်မဖြစ်သေးတာပဲရှိတယ်ဆိုတော့လူတွေကိုအမြဲတမ်းကျွန်တော်တို့ positive ဘက်ကပဲတွေးခိုင်းတယ်ဟုတ်ကဲ့ပါဘူးဆိုတော့အခုအနေနဲ့ဒီ grow ရဲ့ company ကိုဝင်မယ်ဆိုဝင်တဲ့အနေနဲ့အစားအုပ်တို့ကိုမဖတ်ဖတ်ရတယ်လို့ကျွန်တော်ကြားသိရပါတယ်ကိုအဲ့စားအုပ်ကရောဘာစားအုပ်လဲနောက်ပြီးတော့ဘာကြောင့်အလုပ်မျိုးပေးဖတ်တာလဲဆိုတော့ပြောပြပါအောင်ကျွန်တော်တို့ပထမစားအုပ်က good to great ဆိုတာ good to great ဆိုတာတော့ကျွန်တော်အဓိကကျွန်တော်ရဲ့အမြင်တွေကိုချိန်သွားတဲ့စားအုပ်ပေါ့နော်ဟိုဒီကောင်းတဲ့ company ကနေကြီးကျယ်တဲ့မြင့်တဲ့ company ကိုဘယ်လိုဖြစ်သွားလဲကောင်းတဲ့ company တွေတော်တော်များများပတ်စံနောက်လိုက်ပြီးတော့ဖြိုကျသွားတာတွေအများကြီးရှိတယ်ပေါ့နော်ဆိုတော့တကယ်တမ်းတော့သူတို့အတွက်ရည်ရချက်ကောင်းကောင်းမရှိတဲ့ဥစ္စာတွေပေါ့နော်အဲ့ဒါမျိုးတွေနောက်တစ်ခုက tribal leadership ဆိုတာ tribal leadership ဆိုတာဒီကျွန်တော်ကစီးပွားရေးနဲ့ပတ်သက်တဲ့အဆောက်အဦတွေပဲဖတ်တာများတယ် culture နဲ့ပတ်သက်တဲ့ယဉ်ကျေးမှုနဲ့ဖတ်သက်တဲ့အဆောက်အဦတွေပြဒီ tribal leadership ဆိုတာ company ထဲမှာမှမဟုတ် organization တစ်ခုထဲမှာပဲဖြစ်ဖြစ်အစိုးရအဖွဲ့အစည်းတစ်ခုထဲမှာပဲဘယ်အဖွဲ့အစည်းတဲ့မိသားစုထဲမှာပဲဖြစ်ဖြစ် community တစ်ခုထဲမှာပဲဖြစ်ဖြစ်လူတွေကို၅မျိုး၅စန်းခွဲထားတယ်ဆိုတာပြောတာလူတွေကိုချိလိုက်တာနဲ့အဲ့စာကိုဖတ်ပြီးတာနဲ့အကူကဘယ် group ထဲမှာပါတယ်ဆိုတော့ချက်ချင်းပြောလို့ရတယ်ဒီလူကအောက်ဆုံးအဆင့်ဆိုရင်အရန်စိုက်ကျန်တဲ့အဆင့်ဖြစ်လာဒုတိယအဆင့်ကအာကျွန်တော်တို့ဟိုဟိုမှာလဲအစိုးရဝန်ထမ်းတွေရှိတယ်ဟို motivate မရှိဘူးကျွန်တော်တို့အမေရိကန်မှာလဲအမျိုးဝန်ထမ်းတွေရှိတယ်အများတိုင်းနိုင်မဲ့ကြည်နေတယ်ပဲချိန်ပြောင်းမလဲပဲချိန်အလုပ်တစ်ခုအနေနဲ့ပဲသူတို့မှာ passion မရှိဘူးအဲ့ဒါမျိုး group number 2လို့ခေါ်တယ် level 8 level 2ထဲကအောက်စာဟိုကြီးလိုက်တာနဲ့ဒီနောက်တစ်ခုကျတော့ superstar mentality အမြဲတမ်းသူပဲတော်တယ်ငါသူမတော်တယ်သူမရှိလှုပ်လို့မရအောင်အဲ့လိုမျိုးလူကို superstar mentality လို့ခေါ်တယ်ဟိုမျိုးကြီးအဥပမာပြရမယ်ဆိုရင်အရင်တော့အခုတို့အမေရိကက dream team ဆိုတာ basketball team ကြားဘူးတယ်မလားပထမတစ်နှစ် dream team 1-2 ကတော့အရန်ကောင်းတယ်အရန်လက်ညီတယ်နောက်ပိုင်းကျတော့ Michael Jordan တို့ပြီးသွားတဲ့အချိန်ကျတော့အဲ့ dream team ကမကောင်းတော့ဘူးဘာဖြစ်လို့လဲဆိုတော့သူကသူ့ရည်ချင်းပဲပြရတယ်အကုန်လုံးကတော့အရန်တော်တယ်သူကသူ့ရည်ချင်းပဲပြရတယ်ဆိုတော့ team ကမရှိတော့နာမည်မကြီးတဲ့ Argentina တို့ဘာလို့တော့ရှုံးလာတယ်အဲ့လိုမျိုးပါဘောနော်တကယ်တမ်းရှင်တော့သူတို့ကပို့ပြီးတော့ဟောအရည်ချင်းပို့ပြေးသွားတယ်ဒါပေမဲ့အတင်းစိတ်တာမရှိတာဘောနော်အဲ့တော့နောက်တစ်ခုက number 4ကတော့တော်တော်မြင့်သွားပြီပေါ့ company တော်တော်များများမှာnumber 4ရောက်ဖို့ကတို့တို့တကဘာလုံးက company တွေကို10နှစ်လောက် resource လုပ်ပြီးမှ company ပေါင်း 2,000 ကျော် resource လုပ်ပြီးမှတကယ်တမ်းဒီ number 4ရောက်တဲ့ group ကနည်းနည်းလေးပေါ့နော် number 4 crew ရောက်တဲ့ဥစ္စာကြတော့ဥပမာဆိုရင်ရွေချက်ကောင်းကောင်းနဲ့ team one နဲ့လုပ်နေကြတာပေါ့နော်ဒီကျွန်တော်လို့မပြောတော့ဘူးကျွန်တော်တို့လို့ဖြစ်သွားပြီစကားပြောတာအစစိတ်တကအရန်ကွာပါကျွန်တော်တို့ဖြစ်သွားပြီ။တော်တော်များများကကျွန်တော်ဆိုတဲ့မာနအမြဲရှိတယ်ကျွန်တော်ကြောင့်လို့ပြောကြတယ်။ဆိုတော့နောက်တစ်ခုကျတော့
ရွေးချက်ကောင်းတဲ့အများကြီးဖြစ်သွားအဲ့တော့သူရှင်းပြတာတော့ Apple iPhone ထုတ်တဲ့ group လိုမျိုး engineer group လိုမျိုး iPad ထုတ်တဲ့ engineer group လိုမျိုးသူတို့ကကပ္ပာကြီးကိုပြောင်းသွားဖို့ရွေးချက်နဲ့ product တစ်ခုကိုကောင်းကောင်းထုတ်လိုက်မယ်တယောက်တည်းထုတ်တာမဟုတ် team one အနေနဲ့ထုတ်တာဆိုတော့Apple brand မရှိတယ်ဘယ်လိုထုတ်တယ်လဲဆိုတော့အကိုတော့မသိဘူးဘယ် engineer ထုတ်တာလဲဆိုတော့မသိဘူးဆိုတော့တယောက်တည်းနာမည်ထွက်မလာအောင်ဆိုတော့အဲ့ဒါမျိုးလူတွေပေါ့နောက်တစ်စင်းကျတော့ဒါတဲ့ပူကောင်းသွားတာ community ကိုပို့ပြီးအကျိုးပြုတဲ့ဥစ္စာတွေပေါ့နော်အဲ့စာအုပ်တွေကတော့ကျွန်တော်လူတိုင်းကိုဟိုအဓိကဖတ်တာပေါ့နော်ဟုတ်ကဲ့ပါအကိုကျွန်တော်တို့ဒီနိုင်ငံတကာမှာစီးပွားရေးကတ်တွေစိုက်တဲ့အခါတော့ပေါ့နော် group company အနေနဲ့မဆိုင်လေးတဲ့ပြင်ဒီနောက်ထပ်စီးပွားရေးတွေပါထပ်ပြီးတိုးချိန်နေတယ်ပေါ့နော်ဟုတ်ကဲ့ဒါတွေကတော့ကိုကျွန်တော်တို့ရှေ့ရပြောခဲ့တဲ့အကိုရဲ့ခံယူချက်တွေကိုရဲ့ဒီအကိုပြောခဲ့တဲ့အချက်တွေကြောင့်ဒီလိုမျိုးချက်တည်နိုင်ခဲ့တယ်လို့တော့ထင်ပါတယ်အဲ့ဒီအပေါ်မှာရောအကိုအနေနဲ့ဘယ်လိုဖြည့်ဆွတ်ပြီးပြောကြချင်သေးလဲခင်ဗျဟုတ်ကဲ့အဓိကကတော့ကျွန်တော်ပြောကြချင်တာကတော့ culture ကိုပဲမှတ်အောင်လုပ် channel ဥစ္စာတွေကသူ့ဘာတွေဖြစ်လာလိမ့်မယ်ကျွန်တော်တို့ပစ္စည်းဆိုရင်သူတို့အမြဲတမ်းစားနေတဲ့ပစ္စည်းမဟုတ်ဘူး affordable luxury လို့ခေါ်တယ်မစားလဲရတယ်ဒါပေမဲ့သူတို့အမြဲစားနေတဲ့ဟမ်ဘာဂါတွေပီဇာတွေဖရိုက်ချစ်ကင်တွေလောက်လဲဈေးကမပေါ်ဘူးဈေးကကြီးတယ်ဆိုတော့အဲ့ဒါစားဖို့အတွက်ကိုတော်တန်ရုံစီးပွားကြနေတဲ့လူကဘယ်လိုစားမလဲเนาะဒါပေမဲ့ကိုယ့်ရဲ့ quality ကိုအမြဲထိန်းနေ customer service ကိုအမြဲထိန်းနေ customer service ကိုမှောင်လို့အခုဘယ်တော့မစင်ရင် customer service ကို the best sorry okay ပါကောဟုတ်ကဲ့ကျွန်တော် Skyline Update Channel နဲ့ကြည့်ရှုနေကြတဲ့မိဘပြည်သူညီကိုမောင်နှမများကိုလည်းအကူအနေနဲ့ပေါ့နော်တမိုးရှိတဲ့အကူရဲ့ဘဝတွေ့ကြုံတွေမှာတမိုးရှိတဲ့စကားလေးပေါ့ခံယူချက်လေးတစ်ခုပေါ့အားလေးလေးပြောပြပါဦးခင်ဗျကျွန်တော်စပြောချင်တာစီးပွားလှုပ်ချင်တဲ့ညီကိုမောင်နှမတွေပေါ့နော်စီးပွားစလှုပ်တယ်ဆိုရင်တကယ်လဲစိတ်ထဲကနေစိတ်နှစ်နှစ်ကာကာနဲ့ဆန္ဒရှိတဲ့ passion ရှိတဲ့အလုပ်ကိုပဲလုပ်ပါ passion မရှိတဲ့အလုပ်ကိုလုပ်ပြီးတော့ပတ်စံတစ်ခုတည်းနဲ့အလုပ်ရင်လဲဘဝပြောမှာလည်းမဟုတ်ဘူးအတိတ်ပဲလဲမရှိဘူး9နှစ်လှုပ်လှုပ်10နှစ်လှုပ်လှုပ် passion ရှိလို့လှုပ်လာခဲ့လာရဲ့တကယ်လို့ကိုကဥယျာဉ်စိုက်တာကို passion ဖြစ်တယ်ဆိုရင်နောက်9နှစ်10နှစ်မှာပြောလို့မရဥယျာဉ်ချန်ပီယံကိုဧကတိန်းနဲ့ချီပြီးပိုင်နိုင်တယ်ဟုတ်တယ်မလားကျွန်တော်ပြောပြတဲ့ဥပဒေကအတိတ်ပဲကဘာလှုပ်ပဲလှုပ်လှုပ်ကိုနှစ်နှစ်ချိုက်ချိုက်လှုပ်တဲ့အလုပ်ပဲလိုက်ပါသူများပစံရလို့လိုက်လှုပ်တဲ့အလုပ်တော့လုံးဝမလှုပ်ပါနဲ့ဘဝကျတော့တူတူလေးပဲတည်ရင်လည်းပါသွားမှာမဟုတ်ဘူးဆိုတော့လှုပ်တဲ့အချိန်မှာလဲတကယ့်ကိုဘလို့အခက်ခဲပဲရှိရှိမိတောင်ပဲဖြည့်ရဖြည့်ရဒီတမုတ်တရားပဲဖြည့်ရဖြည့်ရလှုပ်မယ်ဆိုတော့စန္ဒကရှိဖို့အရင်ရေးကြည့်တယ်ကျွန်တော်ဆိုအလုပ်တစ်ခုလှုပ်တော့မယ်ဆိုအမြဲတမ်းဖောင်ဖြတ်ပြီးမှလှုပ်တယ်ဆိုတော့တမင်တက်လဲကျွန်တော် plan B ဆိုတာကျွန်တော်မှမရှိဘူးဘယ်တော့မှလည်းမထားဘူး plan B ဆိုတာရှိခဲ့တယ်ဆိုရင်ကျွန်တော်ဒါအလုပ်လုပ်လို့အဆင်မပြေဘူးဆိုရင်ကျွန်တော်ဒီပြင်းအလုပ်တော့လုံးလို့ရတာပဲဆိုတော့စိတ်ရှိရနဲ့ 100% မဖြစ်တော့ဘူးဆိုတော့အများနဲ့ 100% ထက်ကို့မှာနောက်ဆုံးမဲ့လမ်းမရှိဘူးနောက်ဆုံးအကြောက်ကဘာပဲရှိတယ်ဆိုတော့စိတ်နဲ့ပဲလို့အဲ့ဒါဆိုရင်တော့ပို့ပြီးတယ်လဲအောင်မြင်နိုင်ပါတယ်ဟုတ်ကဲ့ပါအခုလိုမျိုးကျွန်တော်တို့အခုအနေနဲ့ပေါ့နော်အမေရိကန်နိုင်ငံအနေနဲ့လာရောက်ပြီးတော့ဒီမြန်မာနိုင်ငံမှာရှိတဲ့မိဘပြည်သူညီကောင်မောင်နှမများကိုအတွေ့အကြုံရှောင်းအခုရဲ့ဘဝအတွေ့အကြုံတွေကိုပြောပြပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ဟုတ်ကဲ့ခုလိုကျွန်တော်ရဲ့အတွေ့အကြုံတွေကိုပမာပြီမှာရှိတဲ့မိဘပြည်သူညီကောင်မောင်နှမတွေကိုပြောတင်ပြခွင့်ရအောင်စီစဉ်ပေးတဲ့ SkyNet ကိုကျေးဇူးအထူးတင်ရှိပါတယ်ဟုတ်ကဲ့ပါကောအော်ဒီကျွန်တော်တို့လူငယ်တွေအတွက်ပေါ့ကျွန်တော်စီစီရနဲ့ကြည့်ရှုနေတဲ့လူငယ်တွေအတွက်အာကိုယ့်ရဲ့စကားသံတွေဟာသူတို့ဘဝတက်လမ်းမှာတကယ်ကိုတန်ဖိုးရှိမှအမှန်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါနောက်ပြီးတော့ကိုယ့်အနေနဲ့လည်းဒီနိုင်ငံတကာမှာပေါ့နော်မြန်မာလူမျိုးတယောက်အနေနဲ့အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တယောက်ချက်တည်ပြီးတော့နိုင်ငံကိုဆောင်နိုင်ပါစေလို့ကျွန်တော်တို့ Skyline Update Channel နဲ့စုမကောင်းတောင်းပေးပါတယ်ကိုကျေးဇူးတင်ပါတယ်